Hello, in second now. In Amazon, Digama, yeah, invention fit the Piashin up. No more than that, though, genius of the Chico Puso, Pumio man, Javas. No more than that, Bhagavado, Arahado, Nama, Dabo, Dada. Namo Tassa Bhagavato Arahato Sama Sambuddhassa. Namo Tassa Bhagavato Arahato Sama Sambuddhassa. Then do the Natamyalo, Ring Lava, in the top, Salupune, Kulaba in the Sunday, Maya, Snede. We do remember Masses of Samina, near at least, though, also Sabai. Pavana Doma, and made Doma. To Bioni Segaro, to Wikata. Yeji never there be Katangongo, the Wame, Piro Katangon, net out for William Yama, Nebiro. Me look many no. Hello, Madame, Messigo, my lady. My lady of my mellow. Messi net, when we did the low. Sedama, Tinyamapo, no. Hello, Chinity, John. From your Atoame, hello, Ato the Kama. Bawena. Quamia ya, Piro the maid are young Sudo, name you go body. Pawana Tomashi body, and made a Tomashi body. Pawana Tomaga, Brigama Bawana, Promotion to the Bawana. Me, look human in the Bawana, Bura. I'm Eddie Baunaga, Nuranago, Ben and Digo, Nurana Navashidao. Yiji on Kames and Nurana Bebu. Sometimes Kamatango, Kwamia Ato da Kama, Promotion paid Nuranaga dog, Chi na made that Nurana. Me, look. Second, Yoni, Nabanjaro, Sima, Sweatwater. And the Sweatwater Kama, Pina Mishidabu, Naida Mishidabu. As in, Tina Mida Nurana, Quare. Obina, Tina Mida Nurana, Makwa Melchin, Kwamia, Antonida, Bawanaga, Rikama Pawana. Pido, Nabane, Ubasara Bawana. Nurana, Quare Chinga Savio, Kotrobu, Sondan Pida Bawana. As a Nurana got Vadi Quanabo. Tinamida Guame, Wiziza Guame, Yabara Guame, Odessa Kokusa Guame, Pido, Kames and Nurana Guame. Nurana Guami Surane, Ayunga, Konabi, as we San Yaromabono, as in Parika, Ubesa, Anulo, Kotobuti. Adi Kotobuti, Ubasara Pavana. Pido, Nabado, Abana Bavana, Mago, Logura, the Yada Bavana, Magosuraga. Logodraga, yeah. As when Zanzan go to a bubido, Zen. Yes, when go to a bubido, me. Obino. As when, with the Mandi, Yamaji, John, Atoni, the Bauna Jara, break and Mabana. That's something Lodo she did. Oh, Nurana Kuala V. Go to Buyada Tiswin, was a Bauna, Bido, Zanyadora, Mayadora Jaro, Abana Bauna, so the Tomushi. Namay Tomba. Take Brigaman made it. Bawanai Ayo. Tiam Mamazwin, Kamatan Lisa, she did. Kamatan Lisa, Makuado. But to we get time, but I paid it. But to we so that Ayoma, Brig Kaman made. Below, Nabane Ogan made it. Missing it, Miandalo, saying it, you had it Ayo. From Amazon, me, Missy the Queen Milchi. When she come, Missy Lam, Missy Lam, Mitalum Yao. Oh, my missing a chibido. Me, to say the man there. Chara Missigo, my child. May let a chama, missing a chiluben, ye need Iowa, Oga, the make.
Anabana na Biomasin, when the dread look, my aganado. When I tread the ya, Oka. We don't never dog, but the bagan made Oganamina do the pick in the ayo, lean ladder. So was of young, but we got time also in me tema can need it among it, the pay in a quago, but the bagan made for it than the make 10 shalana bono to build a maba to pussy. Near lazily, Brigama Bavana, Brigamanime, Oganime. Ubasara Bavana, Abana Bavanaga, Padi Baganime. Brigama Bavana, Satin Ato de Kama, the mega Brigamanime, Pido Oganime. Missing a Milo, Setama, Minati, Miami. Ajara Ubasara Bavana, Ajara Bribaganime. The mega day Tinshala. The Metin of Yabu Abana, Zayality Doa, no? I'm an organic team of the government. Kabayango, Messi, maybe the Sinchin need a karma, bono. Messi go when we chidelo, Timmy Lavis and organic Timmy. Messi go when we chide, now you're a missing, me like that. Say Tema, Chinima, organic. Araja, Quenjila, Mela, Quenjila, Mela, Chusagiare. One Davido, me, look, Manida, Mammy. State Maro, Mamila below Tinabo, no? Tabi you see, Mila de Kama, I want to walk about that as a Miado, young man. Besigo Beta like that, ya. Camatan, Shu and Niama, Tizam Lurobo, Chataniama Dota, Puma Sobazovia, the Camatan Udania or town yet, a sombo. Camtan Jubi or Qua Made, Messigo Muledama, Messidama 10 Nibisui, Adinama Nizam Lurobo. Who needed a taken at Wilo, Maniluyari, Ada Oganame. Oganame 10 line, Kaban Shia Yama, Celebi, the Tanziam Luroba, Wood. Kabanoma, Pequabido, Yimi, Netanya, John, Pianabi, Ogan 10 Oganamego, Mapian, Celebi, Waniame, on a banana meduno. But we got then Schumann Sa Niaga, Tania. Schumann da Kama, Saitama, service and Edinama Nisiam Lurobu. Who need any la, Tadinama time. Tam 8 on a Bialum Yabu, no? Sabi Waniame, Chasing Sada Yaduja, a Chamacon Zibo, the law Penago, Siame. Go on, Nibido, the Ahmadakama, no? Come tell you then the Yabara, Ukumasobazo, Daga Johnson, Dale Johnson, Da John Lesson, Dima the other man, the best of my man. The mate me piano kama, John Wadina machine. John she then the outdoor, only you with a piano, say some more of Gabuli. Take a lumia. She said, Paroloni, on Bianwara, on Bian's on Bianwan in it, the make up Bianwa. The make up low, I show you, I don't and I will sit up. And then see video of Diana, cheat up, Caesar, my low. The end John Villa Mess in a hatta, Cowboy Portrait, Town Weebules, on Tava. We were be not Lama Dui. P. Lumia Uli. Being the make up Belbama, Araja, hand up with it, do you have it? The girl load, no data the Malia, a town to cool down, Pian Dormes swing, Tomahawk. Ogana make Belbama swing, and I will see down, and we will use on that. You saw me, Doctor, I want she had the driver, Ogana make Pian board tea, a changing long frame bar. Panama, you then the Yaga, yes, Soma. John, you then the Pian Lade, that we met time down, but I they will never go. The net pianoa. The machine of pianoa, any of my pian time. I on service and piano, Gawan in pianoa. Must imagine, I do it on my body. Ribagan made chamber one. Ogana make go Brigama Bavana, Brigama Madina, come and see Piamiro. The Madi Camilla that come. Ogana minute to the Cabandiaman Lobido, I on the mate to Kua, same council Timbola. I didn't make a Pramama Lord the Pinya Pide, Elicama, Priva, and made Timmy out there. Come to Liza, I did come to Liza. Pramamo, Pinya, but we, Miro the Matalale, Pinyame. Again, Mizuda, Tutabawaga, Mara, Piorali, Mara Piora Manumia. Ye, me do at my, I don't do a Pinya.
အဲ့ဒီပညာကပေါ့နော်စိတ်ထဲမှာထင်းနေဖြစ်နေပြီဘာမှရောတာမရှိပဲနဲ့ဒီအာယုံတစ်ခုလွယ်ပြီးတခြားအာယုံလုံးဝမထင်တာဟာပရိဝါနမိတ်ထင်ပြီတဲ့ဩဃာနမိတ်နဲ့ပရိပါကနမိတ်ထူးခြားချက်ဩဃာနမိတ်မှာကပန်းရဲ့လက်ချောင်းရလက်ဖက်နှောက်ရစတဲ့အပြစ်တွေထင်ရှားတယ်တဲ့ဦးဇင်းတို့ကပန်းဝုန်းကိုလုပ်တဲ့အခါမှာလက်နဲ့လုပ်ရတာ哦အဲ့ဆိုတော့ပရမသာမန်မျက်စိနဲ့ကြည့်တဲ့အခါမှာလက်ရလေးတွေထင်ရှင်းမှထင်တာဒါပေမဲ့တမာတိကောင်းလာတဲ့အခါမှာကြည့်နေတာပါဩလက်ရလေးမြင်လာတယ်အဲ့ဒါကဩဃာနမိတ်နဲ့ပတ်သက်တာပေါ့နော်ပရိဝါနမိတ်ဟာအိမ်မှာထုတ်ထားတဲ့ကြေးမုံဝိုင်းလို့အမောကောင်းစွာစစ်ကြောပေါ်ထားတဲ့ဖြူသင်းလို့မိုးတိမ်ဝါမှာပြန်နေတဲ့ဗျိုင်းလို့ဩဃာနမိတ်ကိုထွင်းဖောက်ပြီးတော့ထွက်လာတယ်လို့ဩဃာနမိတ်ထက်စာပေါင်းများစွာအလွန်စင်ကြယ်စွာသင်ရှားဖြစ်ပေါ်လာတယ်တဲ့ဩဃာနမိတ်ကြတော့ကပ်မိတ်မိတ်လေးပရိပါကနမိတ်ကြတော့အိုးထင်းနေတာပဲတဲ့အဲ့ဒီပရိပါကနမိတ်မှာအယောင်အဆင်းမရှိပါဘူးပုံသဏ္ဍာန်လည်းမရှိပါဘူးတကယ်လို့အယောင်အဆင်းပုံသဏ္ဍာန်ရှိမယ်ဆိုရင်တော့မျက်စိနဲ့မြင်နိုင်သိနိုင်စရာဖြစ်တဲ့အတွက်ယုံကြည်ကြံ့တာမို့လို့လက္ခဏာသုံးပါးနဲ့ဆင်ချင်းသုံးသပ်နိုင်မှာပေါ့ဒါပေမဲ့ပရိပါကနမိတ်မှာဒီသဘောမျိုးမရှိပါဘူးတကယ်တော့ပရိပါကနမိတ်ကဥပ္ပစရသမာတိကိုရရှိတဲ့ယောဂီပုဂ္ဂိုလ်ကထင်ပေါ်လာတဲ့ဘာဝနာပညာပါပဲဩဃာနမိတ်ဟာနောဒွါရမှာထင်လာတဲ့နောဒွါတဲ့ဂဟိတရူပယုံဖြစ်ပြီးတော့ပရိပါကနမိတ်ကပညာဓမ္မယုံဖြစ်ပါတယ်သူကအာယုံ6ပါးပေါ့နော်အာယုံ6ပါးမှာရူပံတတ္တံကဏ္ဍရတ္တဖောတ္တပါယုံဓမ္မယုံဆိုတဲ့အာယုံ6ပါးရှိပါတယ်အဲ့လို6ပါးထဲမှာဩဃာနမိတ်ကြတော့မြေဆိုစိတ်နဲ့ရှူလာတာအဲ့ဒါကြတော့မနောဒွါတဲ့ဂဟိတအာယုံလို့ခေါ်ပါတယ်ပရိပါဏမိတ်ကြတော့မြေလို့မှတ်စရာမလိုပဲနဲ့သဘာဝရာပေါ်နေတဲ့ဓမ္မယုံတစ်ခုတဲ့အဲ့ဒါတော့ပညာဓမ္မယုံပေါ့နော်ဒီလိုမျိုးထူးခြားပါတယ်ပရိပါကနမိတ်ထင်ရင်ဘာအကျိုးကြမှာမလို့လဲပေါ့နော်ဒီလိုမျိုးမေးလိုက်ဖြစ်ဖို့လိုအပ်တာပေါ့ပရိပါကနမိတ်ထင်တဲ့အချိန်ကစတော့နိဝရဏကိုပယ်ခွာပြီးဖြစ်ပါတယ်ဒါဆိုရင်နိဝရဏပယ်ခြင်းနဲ့ဆိုရင်ပရိပါကနမိတ်ထင်မှရမှာဩဃာနမိတ်နဲ့မရဘူးပြီးတော့အဲ့ဒီနိဝရဏနဲ့တူတဲ့စိတ်တို့ဘက်တစ်ခုတည်းမှာပဲရှင်ပြီးဖြစ်တဲ့သဟဇေကတ္ထကိလေသာနိဝရဏနဲ့အလားတူတဲ့တဏ္ဍတစ်ခုတည်းမှာဖြစ်တဲ့ပဟာနိကတ္ထကိလေသာတွေကလည်းပဲဉာဏ်ဝပြီးပြပြီးဖြစ်တဲ့ဥပ္ပစရသမာဓိနဲ့စိတ်ကိုကောင်းစွာထိန်းခြင်းအကျိုးရှိပါတယ်သမထကမ္မထံကိုပွားများတဲ့ပုဂ္ဂိုလ်ကကိလေသာမကင်းဘူးကိလေသာမကင်းပေမဲ့လို့ကိလေသာပေါ်မလာဘူးငုတ်နေတာဟုတ်ပြီနော်အဲ့ဒါဆိုပြောပြတယ်အတူဖြစ်တယ်ပြီးတော့ပယ်တာလည်းမဟုတ်ဘူးငုတ်ပြီးနေတာအဲ့တော့ကိလေသာကင်းတယ်လို့ထင်တယ်သူတို့ဗမာနိုင်ငံမှာပေါ့နော်လက်ဒီပန္တိတာဆိုတဲ့ဘုန်းကြီးတစ်ပါးနာမည်ကြည့်ခဲ့ဘူးတဲ့သူကတော့လက်ဒီဆရာတော်ကြီးရဲ့တပည့်ပေါ့ဗျာနောက်တော့လူထွက်သွားတယ်ဥမမောင်ကြီးဆိုတာသူကတောထွက်ပြီးတော့တရားကျင့်နေတာတဲ့တောထွက်ပြီးတရားကျင့်နေတော့ဗျာကိလေသာရငုံနေတာမြင်လည်းမကြိုက်တော့ဘူးကြားလည်းမကြောက်တော့ဘူးအဲ့မျိုးချင်းခွေလာတဲ့မျိုးသမီးတွေ့တဲ့ခါမှလည်းပဲအမေအာယုံကရှင်းပြီးတော့လေအမျိုးသမီးတို့ကိုမထင်တော့ဘူးဗျာစိတ်ကရှင်းသလားမမေးနဲ့နောက်တော့သူ့ကိုယ်သူဘာထင်လဲဆိုတော့ငါဟာအနာဂံဖြစ်ပြီအနာဂံဆိုရင်လောဘထဲမှာဆိုရင်ဒီကတတန်ပြုတ်ပဲ့ကိုပယ်ရမယ်ဒိဋ္ဌိဆိုတာငါထင်တာယောက်ျားမိန်းမဆိုတဲ့အထင်ရှိကိုမရှိရဘူးပြီးတော့ဝေစီကိစ္စကံတွေပေါ်မှာတန်တရားရှိတာမျိုးပြီးတော့ဖရာတရားတန်ခါယတနာသုံးပါးပေါ်မှာတန်တရားရှိတာမျိုးဘယ်တော့မှမရှိရဘူးပြီးတော့ဒေါသမှုစိတ်နှစ်ပါးကြောက်တာလည်းမရှိဘူးမကျေနပ်တာလည်းမရှိဘူးဒါပေမဲ့တဲ့ကိလေသာကငုံနေတော့လေသူ့ကိုယ်သူအနာဂံထင်နေတာအဲ့ဒါနဲ့ဆရာတော်ရလာတာပေါ့လေတပည့်အချင်းများပေါ့လေဆရာတော်လာတော့ပြောတာပေါ့တော့ထွက်သွားတဲ့တပည့်စီကိုဆရာလိုက်လာတာဟုတ်လက်လေးဆရာတော်လိုက်လာတာစကားစမြည်ပြောတာပေါ့လေဆရာတပည့်နှစ်ယောက်ပြောရင်လည်းတဲ့အချိန်ကြာသွားပုံရပါလေခက်ခက်ခိုင်းထိုင်ရတာလည်းညောင်းနေပြီငါတို့လမ်းလျှောက်ကြစို့မှန်ပါဗျာလမ်းလျှောက်တာပေါ့ဆရာတော်ကမမေးဘူးနော်တပည့်ကိုမင်းဘာဖြစ်နေပြီလဲမေးဘူးလမ်းလျှောက်သွားတာလမ်းလျှောက်သွားရင်လည်းဆင်းရဲတဲ့အုပ်တွေ့တယ်တကယ်ဆင်းရဲလည်းဖြစ်ချင်းဖြစ်မှာပေါ့နော်သို့မဟုတ်
ဖန်ဆင်းထားတဲ့စင်ရိုင်းဖြစ်ခြင်းလည်းဖြစ်မှာပေါ့အဲဒီဥပန္နိဒဆိုတဲ့ပုံကြီးကတစ်ပင်ပေါ်ရောက်နေတာကြောက်တာပေါ့အာယုံကျန်းတယ်မတွေ့တဲ့ခါမှာငြိမ်နေတဲ့ကိလေသာကိုကုန်သွားပြီထင်တတ်တယ်အခုအောင်တကယ်အကျန်းနဲ့တွေ့တာလေအဲ့မှာဆရာတော်လျှောက်တယ်ပြီးတော့ထင်တာတဲ့အဓိမာနဆိုတာရတယ်လို့ထင်တာပြီးတော့တကယ်မရသေးဘူးပဲဗျာဒီတိုင်းပဲဇံရတဲ့ပုဂ္ဂိုလ်နဲ့ဉာဏ်ပေါ်တဲ့ပုဂ္ဂိုလ်မဲ့ကြတော့ကိလေသာကိုအသေးသက်တာမသိမရှင်းမလုပ်ဘူးဒါပေမဲ့သမထကြတော့အဲ့လိုမဟုတ်ဘူးသတ်ဖို့နေတာမသိတယ်လို့နေတာပဲရှိတာမသတ်ဘူးအဲ့ဒါကြတော့ငြိမ်ဝပြပြပြီးဖြစ်ပါတယ်ထမလားဘူးဆိုတာမရှိဘူးပြောတာမဟုတ်ဘူးဟုတ်နေတာဒါကြောင့်မို့သမထကိုရှုရင်တော့ကိလေသာဟုတ်တာပေါ့အခုလည်းကိလေသာငုံနေတာပဲလေတကယ်တော့ဥစဉ်မှာခုကိလေသာရှိတာပဲရှိပေမဲ့လို့ကုသိုလ်စိတ်ကိုအာယုံပြုနေတာဖြစ်တဲ့အတွက်လောဘလည်းမရှိဘူးဒေါသလည်းမရှိဘူးမောဟလည်းမရှိဘူးစိတ်ကနှစ်ခုဖြစ်လို့မရဘူးလေကုသိုလ်စိတ်ဖြစ်ရင်အကုသိုလ်စိတ်မဖြစ်ဘူးကုသိုလ်စိတ်ဖြစ်တဲ့အခါမှာကုသိုလ်စိတ်တိတ်ပဲဖြစ်နေတာအကုသိုလ်ပြင်အကုသိုလ်စိတ်တိတ်ဖြစ်တယ်အခုပြောနေတဲ့အချိန်မှာဆိုကုသိုလ်စိတ်ဆိုတော့နောက်ကလိုက်တာလေကုသိုလ်စိတ်တိတ်အကုသိုလ်ဖြစ်မလားဘူးဒါပေမဲ့အကုသိုလ်မရှိဘူးလားရှိတယ်အကုသိုလ်ဖြစ်เสียအောင်နဲ့တွေ့တယ်လို့ဒါကြောင့်မို့အငုတ်မခံအပြတ်ပြတ်ဒါပေမဲ့သမထကြတော့မဟုတ်ဘူးငုတ်သွားတာညင်ဝတ်ပြီးပြပြနေတာတဲ့ဒါကြောင့်မို့စိတ်ကိုကောင်းကောင်းထိန်းလို့ရတာပေါ့တဲ့ဟုတ်တယ်လေလောဘဒေါသမောဟငြိမ်နေမှတော့ဗျာထိန်းရလွယ်တာပေါ့ဥပ္ပဇ္ဇရဘာဝနာနဲ့အပ္ပနာဘာဝနာမှာစိတ်တည်ခြင်းအကြောင်းပေါ့နော်ဇန်ရဲ့ဆန့်ကျင်ဘက်တရားတွေမှာဝေကွာတာပြီးတော့ခံရခြင်းတို့ရောက်တာဆိုတဲ့အကြောင်းနှစ်ခုကြောင့်ဥပ္ပဇ္ဇရဘာဝနာအခိုင်မှာပဲဖြစ်ဖြစ်ဇံရတဲ့အပ္ပနာအခိုင်မှာပဲဖြစ်ဖြစ်စိတ်ကိုကောင်းစွာထားနိုင်တဲ့ဆွမ်းရှိပါတယ်ဒါဥပ္ပဇ္ဇရဘာဝနာအပ္ပနာဘာဝနာဇံရမြရဇံရဲ့ဆန့်ကျင်ဘက်တရားမှာဝေးနေတယ်ဇံရဲ့ဆန့်ကျင်ဘက်ကနိဝရဏရှိရင်ဘလို့မှကုသိုလ်မဖြစ်ဘူးဥပမာဆိုပါစို့ဌိနမိတ်တာဖြစ်တယ်ဆိုပါစို့ဗျာပြင်းတယ်မလုပ်ချင်ဘူးဆိုတာကကုသိုလ်နဲ့ဝေးနေတာဒီတိုင်းပဲဝိသိကိစ္စတန်တရားရှိတယ်တန်တရားရှိရင်ဘာမှမလုပ်ဘူးနော်လူတယောက်တန်တရားရှိရင်အဲ့ဒီလူနဲ့ပတ်သက်ပြီးကောင်းတာတွေ့ကုန်တွေ့ဖို့ပြီးတော့ပြပါတာဒေါသဖြစ်နေတယ်စိုးရင်နေတယ်ကြောက်နေတယ်ဒေါသဖြစ်စိုးရင်တယ်ကြောက်နေတယ်ဆိုမှတော့သူကောင်းတာပဲလုပ်နေတယ်ပြီးတော့ဩဒေဇကုက္ကုစလောက်တဲ့အလုပ်တိုင်းမှလည်းပဲအာရုံကတ်လို့မရပြေးလွှားနေရောဒါဩဒေဇခေါ်တယ်လုပ်ပြီးတဲ့အခါမှာလည်းပဲငါမှားပြီလားမသိကုက္ကုစဖြစ်နေတယ်စိတ်ကလည်းလွင်တန်တရားလည်းရှိနောင်တလည်းရတယ်ဘယ်ကုသိုလ်လုပ်တော့မယ်ဒီတိုင်းပဲကာမိစန္ဒရူပယုံတတ္တယုံကန္တရတ္တဘောဓဘာဆိုအာယုံ၅ပါးပုံမှာစိတ်ကကတ်နေရင်လည်းပဲသမာဓိမရပြန်ဘူးဒါပေမဲ့ဇံရဲ့ဆန့်ကျင်ဘက်တရားတွေဖြစ်တဲ့နိဝရဏနဲ့ဝေးနေတယ်တစ်ချက်ပြီးတော့ခိုင်မြဲနေတယ်အဲ့အကြောင်းနှစ်ချက်ကြောင့်တဲ့ဥပ္ပဇ္ဇရဘာဝနာမှာဖြစ်ဖြစ်အပ္ပနာဘာဝနာမှာဖြစ်ဖြစ်စိတ်ကိုကောင်းကောင်းထားလို့ရတယ်သို့မဟုတ်စိတ်တည်ခြင်းကိုသမာဓိရပြီသားဒါကြောင့်နိဝရဏမကင်းသေးပဲနဲ့သမာဓိတည်ဖို့ဆိုတာမလွယ်ပါဘူးယောဂီတို့အနေနဲ့တရားမှတ်တဲ့အခါမှာပေါ့နော်တခုခုတော့ရအောင်ကျင့်နေတယ်သမထဖြစ်ဖြစ်ဥပ္ပန္နာဖြစ်ဖြစ်အခုဥပ္ပဇ္ဇရသမာဓိအပ္ပနာမဟုတ်သေးဘူးနော်ဇံမရသေးဘူးဥပ္ပဇ္ဇခိုင်းမှတောင်းမှာစိတ်ကတည်ငြိမ်မှုရပါတယ်နော်အဲဆိုတော့တရားကျင့်တဲ့နာပေါ့လေဒါလည်းမေးဖို့တယ်နော်2005အဲ့ဒီဘာဝနာနှစ်မျိုးထဲမှာဥပ္ပဇ္ဇရဘာဝနာအခိုက်မှာနိဝရဏတရားတွေကင်းတဲ့အတွက်စိတ်တည်ကြည်တာပါတဲ့သို့မဟုတ်ဥပ္ပဇ္ဇရသမာဓိဖြစ်တာပါတဲ့ဇံရတဲ့အပ္ပနာဘာဝနာအခိုက်မှာကျတော့ဇံကများထင်ရှားပေါ်လွင်နေတာဖြစ်တဲ့အတွက်စိတ်တည်ကြည်တာပါတဲ့ဟုတ်တယ်ဇံကဝိတက်ဝိစာရပိတိဒုက္ခဧကတအဲ့ဒီဇံကတွေကထင်ရှားစွာပေါ်နေတော့နိဝရဏနဲ့ငုတ်သွားတာပေါ့နော်ဥပ္ပဇ္ဇရသမာဓိနဲ့အပ္ပနာသမာဓိထူခြားချက်တဲ့အလွန်သေးငယ်တဲ့ကလေးကိုချီမှပြီးတော့ရပ်ပြီးပြီမဲ့လို့ကလေးငယ်ကအင်အားမရှိတဲ့အတွက်အကျဉ်းချင်းဖန်ဖန်လဲကျနေသလိုဥပ္ပဇ္ဇရသမာဓိမှာဇိုင်းကတွေကအားမရှိပါဘူးတဲ့ဇိုင်းကတွေအားမရှိသေးတဲ့အတွက်
ဥပ္ပဇာသမာဓိဖြစ်ခိုက်မှာစိတ်ဟာတခါလေပရိပါကနမိတ်ကိုအောင်ပြုတော့ဘဝင်တက်သွားတယ်ဘဝင်တက်တယ်ဆိုတော့အာရုံမစိုက်တော့ဘူးပေါ့နော်သူကကလေးကငဲနေတယ်ခြိထားရတာလေအောက်ချရင်သူရက်တော့မှမရတာအာမှမရှိတာကလေးသေးသေးလေးတွေးခုမှာပေါ့နော်ခြိထားရတယ်ရွယ်ဆိုတော့ဗျာအောက်ချလို့မရဘာဖြစ်လို့အာမှမရှိတာဒီတိုင်းပဲတဲ့ဦးဇင်းတော်ကနေရဏဖြစ်မှာဆိုလို့ဒါစိတ်ကိုလေအာဟုတော်မပြောင်းခြိထားရတာဒါပေမဲ့သူ့ကိုလွှတ်ချထားလို့မရဘူးတရားမှန်မှန်နဲ့နေလို့မရဘူးထိန်ပြီးနေရတာတရားမှန်ပြီးနေမှနေရဏကင်းတယ်လို့ဖြစ်တာသူ့ကိုလှုပ်ထားရင်တော့သိရတယ်လဲမှာပဲဒီတိုင်းပဲတရားမှန်မှန်ပဲနေတော့ဘာဖြစ်မလဲဆိုင်ကအားမရှိတဲ့အတွက်တခြားအောင်ဝင်လာမှာအဲကြောင့်မို့ဥပ္ပစရအခိုက်မှာသမာဓိပြည့်ပြည့်ဝဝရတယ်လို့ပြောလို့မရဘူးတဲ့တခါလေဘဝင်တက်တယ်တဲ့အားရှိတဲ့လူဟာနေရာမှာထားပြီးတော့တစ်နေ့လုံးရက်ပြီးမဲ့လို့ရက်တည်နေနိုင်တယ်လို့ပဲတဲ့အပ္ပနာသမာဓိဖြစ်ခိုက်ဇိုင်းကတွေအားရှိပါတယ်ဇံရပြီဆိုတော့ဇိုင်းကအားရှိတာပေါ့နိဒီလိုမျိုးအားရှိတာဖြစ်တဲ့အတွက်အပ္ပနာသမာဓိဖြစ်ခိုက်မှာစိတ်ဟာဘုံအစဉ်ကိုတစ်ချိန်ဖြတ်ပြီးလျင်ကုသိုလ်ဇောအစဉ်စွမ်းတတိအဖြစ်တစ်နေ့လုံးတစ်ညလုံးတည်ပြီးနေနိုင်တယ်ကုသိုလ်ဇောအစွမ်းဖြစ်တာဖြစ်နေတာဒီလိုမျိုးဥပ္ပစရသမာဓိနဲ့အပ္ပနာသမာဓိထူးခြားတယ်ဒါလေးကိုကျွန်တော်ဝီချိနဲ့ကြည့်ကြည့်မယ်ဇံရမဲ့ဝီချိကိုကျွန်တော်ချကြည့်မယ်ဆိုရင်သူကပိဿတော်နဲ့ဆိုင်ဘူးနောတော်နဲ့ဆိုင်တယ်ဝင်ကဆလနာဝင်ကိုပိစေတနောတော်ရဝေဇံပရိကံဥပ္ပစာအနုလောကောဒရဘူးဇံဇံမရမဲ့ခြင်းကပရိကံဥပ္ပစာအနုလောကောဒရဘူးပဲရှိတယ်ဇံရမှာဇံတကယ်လို့ဇံရပြီးလို့တရားကျင့်တဲ့ခါမှာဖြစ်တဲ့စိတ်ကပရိကံဥပ္ပစာအနုလောကောဒရဘူးဇံပဲဖြစ်တာတခြားလုံးဝဖြစ်လို့မရဘူးဒါပေမဲ့ဇံမရသေးတဲ့အချိန်မှာကြတော့တဲ့ကြားတဲ့မှာဘဝင်ကြတတ်ပါတယ်ဘဝင်ကြပြီဆိုရင်အာယုံကမကတ်တော့ဘူးဥပမာဆိုပါဆိုရင်အိပ်ပျော်သွားတယ်မှန်နေတယ်ဒါအိပ်ချင်တာကိုလိုက်မှတ်တယ်တခါကျရင်သူဘာပြောမှန်းကိုမသိလိုက်ဘူးလွတ်သွားတယ်ပြီးမှဘာပြောတာလဲပြန်မေးရတယ်လို့ပေါ့ဒီတိုင်းပါပဲတဲ့ဥပ္ပစရသမာဓိဟာကြားတဲ့မှာဘဝင်ကြတတ်တယ်ဘဝင်ကြရင်အာယုံကမမြဲဘူးအပ္ပနာသမာဓိကအဲ့လိုမဟုတ်ဘူးသမာဓိကဇန်ဖြစ်နေတော့ကြားထဲမှာလုံးဝဘဝင်မချဘူးကုသိုလ်ဇောကြီးပဲဖြစ်နေတာပေါ့တဲ့ဒီလိုမျိုးဥပ္ပစရသမာဓိနဲ့အပ္ပနာသမာဓိထူးခြားတာပါတဲ့ဒါကဥစ္စာတော့ဝီချိနဲ့ချိန်မှသိတာပရိပါကနမိတ်မပြောင်းအောင်စောင့်ရှောက်သင့်တယ်ဩဃနမိတ်ပရိပါကနမိတ်နှစ်ပါးထဲမှာဥပ္ပစရသမာဓိနဲ့တကွာပရိပါကနမိတ်ဖြစ်ပေါ်ပြီးတော့အပ္ပနာတော့ရောက်ဖို့ဆိုတာတော်တော်ခက်ပါတယ်ဟုတ်တယ်ဇံရောက်ဖို့အတော်ခင်းပါတယ်တဆိုင်တဲ့နဲ့ပရိပါကနမိတ်ကိုပွားပြီးအပ္ပနာတော့ရောက်ခဲ့မဲ့ဆိုရင်တော့တားကောင်းတာပေါ့တဆိုင်တဲ့နဲ့ရရင်ကောင်းဆုံးပေါ့ဒါမှမရပါဘူးတဆိုင်တဲ့တော့မရဘယ်နဲ့ထိုင်တော်တိုင်ဒိုးပါဘူးတကယ်လို့အပ္ပနာတော့မရောက်သေးရင်စကြဝဠာမင်းလောင်းရဲ့ကိုယ်ဝန်ကိုစောင့်ရှောက်ရတဲ့ပမာပရိပါကနမိတ်မပြောင်းအထူးတတိထားပြီးတော့မမေ့မရောစောင့်ရှောက်ပါဗီဒင်ဆရာတွေကလက္ခဏာဆရာတွေကမိဖုရားရုပ်လျှောက်တယ်မိဖုရားကြီးအခုမွေးမယ်ကလေးဟာစကြဝဠာမင်းဖြစ်မယ်ဥပမာဆိုပါစို့ဗျာဘုရားလောင်းလို့ပေါ့ဘုရားလောင်းဖို့လေဒီကလေးဟာထူးခြားတဲ့ကလေးဖြစ်မယ်အဲ့ဆိုတော့ဗျာဒီကုံကိုယူမဆိုင်မနေလို့မရဘူးသူကတန်ဖိုးရှိတာကိုတန်ဖိုးရှိတယ်ရဖို့လည်းခင်းတယ်ကလေးရဖို့လွယ်လိမ့်မယ်ဒါပေမဲ့ထူးခြားတဲ့ကလေးတရားရဖို့မလွယ်ဘူးမိဘတွေဘာဖြစ်လို့ကလေးယူမဆိုင်တာလဲဆိုတော့ဒီကလေးရဲ့တန်ဖိုးမသိရင်ယူမဆိုင်ဘူးကလေးကစကြဝဠာမင်းဖြစ်တော့တဲ့အခြေအနေရှိတယ်ဆိုတော့ဗျာဒီကလေးသိလို့မရဘူးလေအဲ့ဆိုတော့ဗျာကိုအေးနဲ့ပြက်ခံမယ်တခုပေါ့ဗျာလုံးဝအထီးကမခံမနဲ့စောင့်ရှောက်ဒီလိုပဲတဲ့ဇံများခင်ဆိုရင်ဦးဇင်းတို့ဥပ္ပစရသမာဓိပေါ့နော်စောင့်ရှောက်မယ်ဂိယူဆိုင်ရမယ်ယူမဆိုင်ပဲမနေတယ်တဲ့အဲ့လိုစောင့်ရှောက်မယ်ဆိုရင်ယောဂီပုဂ္ဂိုလ်ကရပိသာပရိပါကနမိတ်ဟာဆုပ်ရတဲ့ဆိုတာမရှိဘူးတဲ့အဲ့ဆိုတော့ဗျာစကားမများပါနဲ့ပြီးတော့အတွေးမများပါနဲ့ယောဂီတွေကတရားထိုင်ပြီးပြန်လာတဲ့အခါမှာသူတို့ရဲ့စိတ်ထဲမှာဓမ္မယုံထဲမှာပဲတရားရှိတယ်ထင်တာရှောင်းနေလဲတရားရှိတယ်ကိုနေတဲ့နေရာမှာလည်းတရားရှိတယ်
ဒါပေမဲ့ကိုကတရားကိုရှုနေဖို့တော့လိုတာပေါ့ယောဂီတော့အဲ့လိုမဟုတ်ဘူးဆရာတော်တွေကတမန်ပြီးတဲ့နေရာယောဂီတို့တနိုင်ထိုးဆိုရင်ဘယ်နေရာမှာတရားထိုင်ရမယ်ဒီနိုင်ဆိုရင်ဖြုတ်ပြီးဖြုတ်တယ်ဆိုတာဒီဓမ္မမှာမထိုင်ရတာပြောတာတခြားနေရာမှာတော့ထိုင်ဖို့လိုတာပေါ့ဒါပေမဲ့ယောဂီတွေကလေဓမ္မတော့မှာတမာတိရဒေါင်းနဲ့ခောက်တော့လွတ်ပြီလေအဲ့ဒီရထားတဲ့တမာတိကိုပြုတ်ကြမသွားအောင်ရောမသွားအောင်လမ်းလျှောက်တဲ့အခါမှာရေချိုးတဲ့အခါမှာအိတ်တဲ့အခါမှာလှဲတဲ့အခါမှာထိန်းထားရတယ်သူကရခဲတာကိုအဲ့လိုမှမလုပ်ဘူးဆိုရင်မလုပ်ဘူးဆိုရင်လည်းထင်ထားတဲ့နမိတ်ကကြော်သွားမှာပေါ့တဲ့အဲကြောင့်စောင့်ရှောက်ရမယ်တဲ့စောင့်ရှောက်မှုမရှိဘူးဆိုတော့ရရှိပြီးဖြစ်တဲ့ပฏิပါကနမိတ်ကပျောက်ကွယ်သွားတတ်တယ်တဲ့ပေါ်ဖို့မလွယ်ပါဘူးပေါ်ဖို့မလွယ်ပါဘူးဒါကြောင့်မို့ဒီနမိတ်မပြောင်းအောင်ထိန်းထားပါတဲ့တကယ်တော့ပฏิပါကနမိတ်ကိုစောင့်ရှောက်ရတယ်ဆိုတာတဲ့မလျော့ပတ်တဲ့အတ္တပါယ9ပါးကိုရှောင်ကျဉ်ပြီးတော့လျော့ပတ်တဲ့တပ္ပယ9ပါးကိုမှီဝဲတာပါပဲတဲ့မလုံးသိတာကိုမလုံးဘူးလုံးသိတာကိုလုံးနေတာပဲတဲ့စောင့်ရှောက်တာအဲကြောင့်မို့ယောဂီတို့ကတရားမှတ်ပြီးဆိုရင်ပေါ့နော်ရိတ်တာဝင်ပြီးတော့တရားမှတ်တဲ့ချိန်ကစပြီးတော့အပြင်တွေးကိုလုံးဝမတွေးမိစေနဲ့ပြီးတော့အတွင်းမှာစကားကိုမပြောမိစေနဲ့စကားပြောခြင်းအပြင်အတွေ့တွေးခြင်းဟာတမာတိကိုပြည့်စေခြင်းအကျိုးရှိပါတယ်အဲဆိုတော့ဗျာစကားမပြောနဲ့လို့ပြောရင်စကားမပြောနဲ့ပေါ့မတွေးနဲ့ဆိုမတွေးနဲ့ပေါ့အရှင်ဘုရားရေဒီလိုရဲ့စိတ်ကိုထိတ်ရခက်ပါတယ်ထိတ်ရခက်လို့ထိတ်ခန်းတာလေဘာဖြစ်လို့လှုပ်ထားမှာတော့အဲ့တော့ထိတ်ရခက်ပါတယ်ဆိုပြီးတော့လေစကားလေးဟောင်းဟောင်းပြောသူတို့နေတဲ့ခန်းထဲရောက်ပြီဆိုရင်မလေးစိတ်လို့ကိုလို့နေစကားလေးပြောတရားထိုင်ခြင်းကြောင့်မှမလေးပေါ်ပါလေးတင်းပြီးတော့ယောဂီတို့အခုပဲဘုရားဖြစ်မဲ့ပုံစံမျိုးနဲ့ထွက်လာကြတယ်မရပါဘူးခင်ဗျာဘုရားဖြစ်မဲ့ပုံစံနဲ့အချိန်တိုင်းနေရပါတယ်သမထတာ9ရက်ဆို9ရက်အဲ့လိုနေပေးကြည့်သမာဓိကတည်မြဲပြီးတော့တရားရမှာပေါ့အခုကယောဂီတော်တော်များများတွေ့ရတာပေါ့နော်အဲ့လိုမဟုတ်ဘူးအဲ့လိုဟုတ်ကိုမဟုတ်ဘူးထိုင်တဲ့ချိန်ကျတော့အသေးအံအထုတ်တာအခုပဲသေတော့မှပုံစံမျိုးနဲ့အထုတ်တာမကြခင်မဲ့နိဗ္ဗာန်ရောက်မဲ့ပုံစံမျိုးနဲ့ဒေါင်းတည်တဲ့ကံမှာသူတို့လည်းမဆိုင်တယ်လို့ပဲအပြင်ထွက်သွားတယ်စကားပြောတော့ဘလို့ဒီတစ်ခါတရားထိုင်တာဆင်ပြေလားအေးအရင်တစ်ခေါက်နဲ့စတော်တော်လေးကိုဆင်ပြေလာတယ်တမာတိကပျောက်သွားတာပေါ့ဒါကြောင့်မို့သူကတမာတိကိုထိမ့်ပါတမာတိကိုစောင့်ရှောက်ပါတဲ့အဲဆိုရပိသားပฏิပါဏနမိတ်ကဘယ်တော့မှရောမသွားပါဘူးတဲ့တုတ်တက်လာမှာပေါ့တဲ့နော်ဒါလေးကိုတတိထားရမယ်ယောဂီတို့အကောင်းဆုံးတော့ဗျာယောဂီတယောက်ကိုတယောက်လိုက်စောင့်အောင်ပါဘောတဲ့နေရာလိုက်ကြည့်နေထိုင်နေလိုက်ကြည့်နေရှင်မြတ်ရဲ့ဒီတော့ထောင်သားမဟုတ်ဘူးထောင်သားမဟုတ်တာပြောတာထောင်သားနဲ့တူနေတယ်ဦးဇင်းတို့ကအာယုံဆိုတဲ့ထောင်ထဲမှာနေရတာအဲ့ဒီထောင်ထဲကလွတ်ချင်တယ်ဆိုရင်အာယုံမရှိမှာလောကဆိုတဲ့ထောင်ရဲ့အကျယ်ကြီးလူတွေကလေအပြည့်ရှိလို့ချတဲ့ထောင်ကိုပဲထောင်လို့ထင်တာမဟုတ်ဘူးဗျာကရဝါဒကရအာဝါဒလူတွေနေတဲ့နေရာအားလုံးကထောင်ပဲဘယ်နေရာသွားအခုအာယုံနဲ့ထောင်ဖမ်းတယ်နဲ့ထောင်တာပဲဖြစ်ဖြစ်ကြွက်ထောင်တာပဲဖြစ်မိတာလေအဲ့ဒါကိုထောင်ထားတာဒီတိုင်းပဲဦးဇင်းတော်ကအာယုံတစ်ခုကြည့်လိုက်ပြီဆိုတာနဲ့မြင်တာနဲ့ဖန်ခံရပြီကြားတာနဲ့ဖန်ခံရပြီအဲ့ဒါထောင်ဖမ်းတဲ့ခေါ်တာဒါပေမဲ့အဲ့လိုဖန်ခံတော့ပြောနေတာပဲအဲ့လိုမြင်လို့နာကျင်ခဲ့တာသူတို့မသိဘူးကြားလို့နာကျင်ခဲ့တာသူတို့မသိဘူးအဲ့ဒါထောင်ဖန်ခံလို့နာကျင်တာဒါကြောင့်အဲ့လိုထောင်မကြားအောင်ဘာလို့ ရလဲထိရတယ်ဒါပေမဲ့ယောဂီတို့ကအဲ့လိုမလုပ်ဘူးလေဒီတစ်ခေါက်တရားထိုင်တာအဆင်မပြေဘူးတဲ့ဘယ်ရလိမ့်မယ်တော့တရားဆိုတာကိုယ်ပိုင်အမွေမမဟုတ်ပဲနဲ့ရအောင်သာကြိုးစားတာလေအခုတပ္ပယ9ပါးအကြောင်းသင်တော်တဲ့အရာပေါ့နော်1ကြောင်း2ဆုံးခံရော3စကား4ပုဂ္ဂိုလ်5ဘောဇင်6ဥဒုခွန်ဣရိယာပုတ်တပ္ပယဆိုတာသင်တော်တာအတ္တပယမသင်တော်တာနော်1ကြောင်းကမ္မထအထုတ်နေတဲ့ယောဂီဘုံကမဖြစ်သေးတဲ့နမိတ်ဟာမဖြစ်ဘူးဖြစ်ပေါ်ပြီးတဲ့နမိတ်ကလည်းပျောက်ပြတ်သွားတတ်တယ်မထင်သေးတဲ့တတိဟာလည်းပဲမထင်ဘူးမတည်ကြည်သေးတဲ့စိတ်ဟာလည်းပဲမတည်ကြည်ပဲဖြစ်နေမယ်ဆိုရင်အဲ့ဒီယောဂီပုဂ္ဂိုလ်နေထိုင်တဲ့အကြောင်းကယောဂီတွေမသိတော့ဘူးအဲ့ဒါကြောင့်ဗမာနိုင်ငံမှာယောဂီတွေရိတ်တာပေါင်းများစွာဝင်ပြီးဒါကြောင့်လည်းတူတယ်သူသွားထိုင်ကြည့်တယ်တရား
ဒီတမာတိမရဘူးနောက်တစ်ခုထိုင်တယ်နောက်တစ်ခုထိုင်နောက်တစ်ခုထိုင်တယ်အဲ့ဒါနဲ့တမာတိမရဘူးဘယ်နေရာမှာထိုင်ဒီနေရာဒီတမာတိမရဘူးစိတ်မတည်ကြည်ဘူးဆိုရင်ဒီနေရာမှာမထိုင်ပါနဲ့ကမ္မထအားထုတ်နေတဲ့ယောဂီပုဂ္ဂိုလ်ကမဖြစ်သေးတဲ့နမိတ်လည်းဖြစ်ပေါ်လာတယ်ဖြစ်ပေါ်လာတဲ့နမိတ်လည်းခံမြဲလာတယ်တတိယလည်းထင်ပေါ်လာတယ်စိတ်ရလည်းပဲတည်ကြည်မှုရှိလာမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်အဲ့ဒီယောဂီနေထိုင်တဲ့အကြောင်းဟာယောဂီတွေတင့်တော်တယ်ဘယ်နေရာရောက်စိတ်အေဂျင့်မယ်တမာတိရမယ်ဆိုရင်အဲ့ဒီနေရာတင့်တော်တာပဲတဲ့ပြီးတော့ကျောင်းဆောင်များစွာရှိတယ်ကျောင်းတိုင်ဖြစ်မဲ့ဆိုရင်အဲ့ဒီကျောင်းတိုင်ရဲ့ကျောင်းဆောင်တစ်ခုစီမှာ3ရက်ခန့်ပြောင်းပြီးတော့နေကြရမယ်တဲ့ဟုတ်တယ်ယောဂီတွေကရောက်တဲ့နေ့ကစပြီးအဲ့ဒီနေရာမှာပဲနေတော့လေသမာဓိမရတဲ့နေရာဆိုရင်အဲ့9ရက်လုံးသမာဓိမရအောင်သူတည်းမသိတော့ဘူးလေနေရာဒါကြောင့်မို့သူကကျောင်းရအကျယ်ကြီးကျောင်းရများမယ်ဆိုရင်တချောင်းမှာ3ရက်လောက်နေသွားကြည့်တဲ့အဲ့လိုနေတဲ့အခါမှာစိတ်တည်ငြိမ်မှုရရှိလာတဲ့ကျောင်းဆောင်ကယောဂီတွေတင့်တော်တဲ့ကျောင်းပါပဲတဲ့အခက်တော့အဲ့လိုမတတ်နိုင်ဘူးအခန်းတော့မတခန်းစီပြေဖို့မတတ်နိုင်ဘူးယောဂီဒီနေ့ကတော့ယောဂီတို့ဒီခန်းမှာ3ရက်နေနောက်ထပ်3ရက်အဲ့လိုသာပြောမယ်ဆိုယောဂီကညင်းမှာရှင်မြတ်ပစ္စည်းသေးလိုက်ပင်မန်းတယ်သမာဓိအောင်လို့ပြေးပါတယ်ဆိုမှပစ္စည်းသေးရပင်မန်းတယ်ပြောဦးမှာအခုကြည့်တနေရာမှာ3ရက်နေလို့ရတယ်တေယိုကျော်မှာသုလနာကလှိုင်းကိုပါကမ္မထအထုတ်တဲ့ယောဂီပုဂ္ဂိုလ်တို့အတွက်တပ္ပယဖြစ်တဲ့ကျောင်းလို့ထင်ရှားလှပါတယ်အဲ့ဒီကျောင်းလှိုင်းမှာရန်900တို့သတင်းသုံးပြီးတရားအားထုတ်ရကျောင်းတပ္ပယဖြစ်မှုဖြစ်တဲ့အတွက်အရဟတဘုရောက်ရှိကြတယ်သောတာပန်စတဲ့စသည်ဖြင့်အရိယဘုံအစစ်စစ်တို့ရောက်ရှိကြတဲ့ပုဂ္ဂိုလ်တွေကတော့ရေးတွက်လို့မရနိုင်အောင်မြန်လာပါတယ်ဒါကြောင့်မို့စေတလတောင်ပေါ်ကျောင်းဟာလည်းပဲယောဂီပုဂ္ဂိုလ်တို့အတွက်တပ္ပယဖြစ်တဲ့ကျောင်းတဲ့ဒီပေါ့ဒီဝန်နိုင်မှာတောင်လေးတွေရှိတယ်ဆိုပါစို့ခုမန္တလေးတောင်ဦးစင်တို့အပေါ်တက်ရတယ်စေတလတောင်အောက်ဘက်မှာဒါပေမဲ့ဘယ်လိုပဲပြောတက်ရတာတော်တော်ပင်ပန်းတယ်ဒီဘက်မှာတောင်ရှိတယ်အဲ့ဘက်မှာကျတော့စေတလတောင်ကျောင်းလို့ခေါ်တယ်အပေါ်မှာကျတော့မန္တလေးတောင်ကျောင်းအပေါ်မှာကျတော့မိန်ဒါဆရာတော်ကြီးနေတာပေါ့နော်ဘယ်လိုနေရာဖြစ်ဖြစ်အဲ့ဒီနေရာရောက်တဲ့ပုဂ္ဂိုလ်တွေကတရားရဖို့သိလွယ်တာပဲဥစုလိုနိုင်ငံမှာနေရာမမှန်ရင်တရားမရဘူးဆိုတာဒီမူးညင်းဆရာတော်ကြီးကလက်ဒီဆရာတော်ကြီးသွားလျှောက်တယ်အရှင်များဒီပြီးတော့အတွက်သင်တော်မဲ့နေရာလေးကိုရွှေ့ပြီးတော့တရားများပေးပါဆရာတော်ကလည်းပဲသူရခဲ့မှုတဲ့နေရာလက်ပတောင်းတောင်းနေအဲ့ဒီဘက်ကိုပို့လိုက်တယ်အဲ့မှာသွားထောက်ဆရာတော်ပြောတဲ့နေရာဆိုတော့လေမှားမယ်မထင်ဘူးပေါ့လေအဲ့နဲ့သွားထောက်ရောက်တဲ့နေ့ကစားပြီးတော့လေနေမကောင်းဖြစ်ရတာနဲ့ဝန်းလျှော့ရတာနဲ့ဘလို့မှအဆင်မပြေဘူးလေအဲ့ဒါနဲ့တရားအမထုတ်ဖြစ်တော့ဘူးလေဆရာတော်စီပြန်လာရှင်ဗျာဒီနေရာတော့ပြောတော့မသိတော့ပါဘူးဗျာပြောတယ်တင့်တော်မဲ့နေရာတစ်ခုတော့ရှင်ဗျာယူပြီးမှပြင်မယ်ရတယ်မင်းကိုနေရာလဲယူပြီးမယ်ဒါပေမဲ့ငါပြောတဲ့စကားလည်းမင်းနားထောင်မယ်ရတယ်ဗျာပြောနားထောင်ပြီမယ်မင်း7နှစ်တိတိလူနဲ့စကားပြောရဘူးဘယ်သူကမှတရားမဟုတ်အောင်ဝစီကိုပိတ်ခိုင်းတာအောက်မှာပါတယ်စကားလားနံပါတ်3မှာပါတယ်စကားလုံးဝပြောရဘူး7နှစ်ပြည့်မှမင်းလောက်ရမယ်အခုမွေးနေ့တန်မိုးတွေရှိတဲ့နေရာပေါ့ရသွားတာပဲအဲ့ကြောင့်မို့နေရာရွေးပြီးထိုင်ရတယ်ယောဂီတော့အဲ့လိုမဟုတ်ဘူးအိတ်တဲ့နေရာလည်းဒါပဲပြီးတော့တရားထိုင်တဲ့နေရာဆိုသူတို့မှတ်ထားလိုက်တာနေရာကိုမှတ်မထားပါနဲ့အာယုံကိုသာမှတ်ထားပါကျေးဇူးရှင်တော့အဲ့လိုမဟုတ်ဘူးငါတို့ကဘယ်နေရာမှာထိုင်တယ်ဆိုအဲ့ဒါနေရာလေးမှတ်ထားတယ်နောက်ရက်မှာအဲ့ဒီနေရာမှာတခြားယောဂီထိုင်နေယောဂီအဲ့ဒါမက်ဆီယာအဲ့ဒီမှာကိုရှိတယ်ဒါအာဝါဒမက်ဆီယာကိုကဒီနေရာမှာထိုင်လို့တမာတိမရရင်နောက်တစ်နေရာပြောင်းထိုင်ကြည့်လိုက်ဓမ္မယောအကြီးကိုသူ့တို့ကိုဓမ္မယောအကြီးဆောက်ပေးထားတယ်ဒီတယောက်ကို3ပေနှုတ်နေပေါ့နော်နေလို့ရအောင်လူ600ကတော့အသာလေးကပြီးနေလို့ရတယ်အဲ့ဆိုတော့ဗျာတနေရာထဲမှာမထိုင်ပါနဲ့ပြီးတော့တခြားယောဂီတွေကလည်းနားလည်ပေးပါငါတွေ့တင့်တော်တဲ့နေရာဆိုပေမဲ့သူ့အတွက်လည်းတင့်တော်တဲ့နေရာဖြစ်မှာ哦အဲ့ဆိုကိုထားတဲ့အခါမှာသူထိုင်နေရင်ကိုခွင့်ပြလိုက်ပါအခုမဟုတ်ပုံသေးအခင်းကိုခင်းထားလိုက်တယ်ရေဘူးထားလိုက်တယ်ဒါငါနေရာဆိုမှတော့ဗျာမက်ဆီယာဖြစ်တဲ့အပြင်ဒိဋ္ဌိကအာကြီးနေပြီဟောဒါကြောင့်မို့တမာတိရနိုင်တဲ့နေရာရှာပါနော်ဒါတပ္ပယအတ္တပယတမာတိမရရင်မကောင်းတဲ့နေရာတမာတိရရင်ကောင်းတဲ့နေရာဒါကြောင့်ကောင်းတဲ့နေရာကိုရွေးပြီးတော့တရားထိုင်ပါပြီးတော့နံပါတ်2
ဆုံးခံရွာအကြောင်းတိုင်ရဲ့အရှိရဲ့အနောက်ရဲ့မှာတည်ရှိနေမယ်ဆိုရင်ပြီးတော့တကောတာခွက်တဲ့ဝေးနေမယ်ဆိုရင်ဆုံးမပြေစုံရင်ဒီလိုဆုံးခံရွာမျိုးကယောဂီတွေမသိတော့ဘူးတဲ့အရှိနောက်ပြီးတော့ဝေးတဲ့နေရာပြီးတော့နေပေမဲ့လို့ဆုံးလန်သွားတယ်ဆုံးမပြေစုံဘူးမပြေစုံရင်သွားပါနဲ့အာရှင်ဗျာချိုးချံချွေတားမှာပေါ့လူတင်ကျင့်နေတာမဟုတ်ဘူးခန္ဓာရဲ့လိုအပ်ချက်ကိုမဖြည့်နိုင်ရင်ရုပ်ကလည်းပဲစိတ်ကိုလေပြဿနာရှာတယ်။ဘာဖြစ်လို့အိတ်မပြောတာလဲ။ကိုယ်အိတ်ချင်တာပဲလေ။ရုပ်ကနာနေရင်အိတ်လို့မရဘူး။ရုပ်နဲ့စိတ်ကကွက်တိကြနေမှာ။ဒီတိုင်းပဲဦးဇင်းတို့တရားအထုတ်တာဒီချွေးချိုးချမှာပေါ့ချွေတာမှာပေါ့မှန်ပါတယ်။လောဘမကြီးဖို့တော့ပြောတာပေါ့။လောဘတော့ရှိတယ်လေ။ဒါပေမဲ့ဦးဇင်းတို့ရှိနေတဲ့လောဘရဲ့ကျင့်တတ်မှုတော့ပေးဖို့လိုအပ်တယ်။ကောင်းကောင်းမှမစားရရင်ဘယ်စိတ်ချမ်းသာမလဲစိတ်မချမ်းသာတရားမရဘူးဒါကြောင့်မို့သူကဆုံးခံသွားတာဝေးလွန်းတဲ့နေရာဆိုလည်းမသွားပါနဲ့နီးပေမဲ့လို့အစင်မပြေမသွားပါနဲ့ဆုံးခံရွာအကြောင်းတိုင်ရဲ့တောင်ရဲ့မြောက်ရက်မှာတည်ရှိနေမယ်ဆိုရင်တကောတာခွဲအတွင်းတည်ရှိနေမယ်ဆိုရင်ဆုံးပြေဆုံးမယ်ဆိုရင်အဲ့ဒီလိုမျိုးဆုံးခံရွာယောဂီတွေတင်တော်ပါတယ်တကောတာခွဲဆိုတာ9000တာနဲ့ဆိုရင်တာ600 4000ဓနုတာအပြည့်ဆိုရင်တာ1050ရှိတယ်နော်ဝိသုဒ္ဓိမေဒီကမှာကြတော့တာ1000ရှိတယ်လို့ဆိုထားပါတယ်ဘယ်လိုပဲဖြစ်ဖြစ်ဒါကိုကိစ္စမဟုတ်တော့ယောဂီတို့တွေ့ဆုံးခံရမလို့ပါဘူးဘယ်ယောဂီမှဆုံးမသွားအောင်အခုခေတ်ကလေတော်တော်သဘောကောင်းကြတယ်ပြောရမှာပေါ့တတ်တာကောင်းတယ်ပြောရမှာပေါ့နော်ပညာလေးသာထဲလိုက်မယ်ဆိုရင်ဒီပုံကိုယ်ပြလောက်တော့ဖြစ်လောက်တယ်တတ်တာတော့ဗျာဘာပဲလုပ်လဲဦးဇင်းတို့ဒီစင်ကာပူနဲ့နေရာမှာသင်တန်းလောက်တာတော်တော်ကိုကောင်းကြများပါတယ်ခမ2000ကျော်တယ်လူပြောတာမဟုတ်ဘူးတော့စင်ဒေါ်လာ2000ကျော်တယ်3ရက်ဆိုရင်မှန်တာကြီး6000ကျော်သွားပြီကျွေးတာကြည့်လိုက်အောင်တနေ့နေဦးကျွေးရတာလူ400 500ကျွေးရတာဟောဗျာလူရှင်ပေါ်လာတာအခမ်းမှာလူရှင်နဲ့မနေ့စာလူရှင်နဲ့နေ့လည်လူရှင်နဲ့အလူရှင်ဘက်ကတော့တတ်တာပြည့်စုံတာပေါ့နော်ကိုယ့်ဘက်ကပညာလေးထက်ဖို့ပဲလို့တော့ဒါကြောင့်ဆုံးခံရွာနဲ့ပတ်သက်ဘာမှကူးစက်မလို့သူကဆုံးခံသွားတဲ့နေရာမှာလားခက်ခဲမှုရှိတာပြောတာလေဒါပေမဲ့ဆုံးခံစရာမလိုဘူးဆိုပေမဲ့စားတယ်စားတော့တယ်တင့်တော်ဖို့လိုသေးတယ်အမှန်လေဘာဖြစ်လို့ဆုံးခံရွာမတင့်တော်ပြောတာလဲလောင်းတာစိတ်မကြည့်လို့ပေါ့ဒါဆိုရင်ဆုံးခံရွာတွေးစရာမလိုဘူးမဲ့ဆုံးကျွေးတော့တွေးဖို့လိုတယ်အဲကြောင့်ရေးသားတွေကဒီဟင်းပဲနေတိုင်းကျွေးလို့မရအောင်ဟင်းတွေပြောင်းပြရတယ်ဒီနေ့ကစံပြောဆိုရင်တပည့်ခါဆိုရာခုပေါ့တပည့်ခါရာခုဆိုနောက်ရက်စံပြောပေါ့ဒါပဲကျွေးကိုကဒါပဲကျွေးနေတာလေဒါမဲ့လှူပါတယ်ရေးသားဖွင့်လိုက်ပြီးဆိုရင်တရက်တာဆုံးလို့ရှိနေတာပေါ်လာတာဖြစ်တဲ့အတွက်ဟင်းကိုတော့ပြောင်းပြီးချက်ပြရတယ်ဟင်းပြောင်းပြီးချက်လို့မရဘူးစိတ်ချမ်းသာမှုတွေအဲ့ဒါကိုတချို့ပြောမယ်ဟာစိတ်ချမ်းသာခြင်းစားတော့ဆိုင်မတော့စားပေါ့မဆိုင်ဘူးအစားတော့လည်းလူတွေအရေးကြီးတယ်ဘောဇနံပြီးဥပနေတရားပြစင်နံပြစီတော့ခုနကသေနာတနံပြီးကျောင်းအဲ့ရနေရာလည်းပဲဥပနေတရားပဲဘောဇနာအစားတော့လည်းပဲဥပနေတရားပဲဒါကြောင့်မို့ယောဂီတို့သွားလာနေလျှောက်ထားလိုက်ဒီတော့ဗာကြိုက်တယ်ဗျာအဲ့စိတ်ချမ်းသာတာကိုစားနေတာစားရတာဟိုအစားတော့လည်းအရေးကြီးတယ်ဗျာနော်ဒါကြောင့်မို့ခြေသားတွေကတော့တတ်နိုင်သမျှပေါ့နော်ညပြီးကျွေးဖို့တော့လိုအပ်တယ်ပြီးတော့စကားတဲ့နတ်ရွာမက်ဖို့နိဗ္ဗာန်နဲ့ဖိလာဆန့်ကျင်ပဲဖြစ်တဲ့32ပါးသောစကားမှာအကျုံးဝင်တဲ့စကားမျိုးကယောဂီတွေမသိတော့တဲ့စကားတဲ့ကမ္မထအတုံးနေစဉ်အဲ့ဒီဖိလာစကားမျိုးကိုပြောဆိုမယ်ဆိုရင်ယပိတာကမ္မထနမိတ်တွေကပ်ကွယ်သွားတတ်ပါတယ်ဇမက်ပုံနဲ့ဆန့်ကျင်ပဲဖြစ်တဲ့စကား39ခုမင်းနဲ့စတဲ့စကားဘင်းအုတ်ချုပ်သူပေါ့ဗျာဟုတ်တယ်အဲ့ဒါသာပြောနေကြည့်ပြောတော့မပြီးနိုင်တော့ထွက်လာလိမ့်မယ်ဒေါသအလုံးလိုက်ကိုကလောဘဒေါသမောဟကဲကြိုးစားနေပါဆိုမှသူတို့ကြောင့်ပြောနေလောဘဒေါသမောဟဖြစ်လာမယ်ဆိုမဟုတ်သေးဘူးပြီးတော့ခိုးနေစတဲ့စကားပြီးတော့3အမတ်အရာရှိနေစတဲ့စကား4စစ်နေစတဲ့စကား5ဘေးရနေစတဲ့စကား6စစ်နေစတဲ့စကားနှစ်တန်းဟိုဘက်သွားတာခွန်စားစရာနေစတဲ့စကား8တောက်စရာနေစတဲ့စကား9အဝန်းနေစတဲ့စကားစစ်နဲ့ပတ်သက်တဲ့စကားကိုမပြောမိမယ်လို့စားစရာနဲ့ပတ်သက်တဲ့စကားပြောတတ်ပါတယ်အေးဒီနေ့စားတာကောင်းလိုက်တာမလေးကတော့ဘာလည်းမသိဒါမျိုးမပြောရဘူးပြီးတော့တောက်စရာဆိုတာဖြော်ရည်ပေါ့လေဒါလည်းပြောနေပြီးတော့ကိုအဝတ်နဲ့စတဲ့စကားယောဂီတော့ဝတ်စားကိုလေဒါပြန်နေတတ်တယ်မပြောရဘူးအဲယောဂီဝတ်ကို
ပေါ်နဲ့ပြထားတယ်ခက်တာအသားကွာသေးတယ်ဒီယောဂီဝဒနဲ့အသားတွေလှလိုက်တာနော်ပြဿနာမသိဘူးပြီးတော့အဲ့ရနဲ့စတဲ့စကားတဲ့ပြီးတော့ပတ်နဲ့စတဲ့စကားနတနဲ့စတဲ့စကားဆွေးနဲ့စတဲ့စကားရင်းနဲ့စတဲ့စကားဂျွမ်းနဲ့စတဲ့စကားညီကုန်းနဲ့စတဲ့စကားစက်ခွန်မြို့နဲ့စတဲ့စကား18နေနေနဲ့စတဲ့စကား19မိမယောက်ျားနဲ့စတဲ့စကား20တည်တဲ့နဲ့စတဲ့စကား21ချွချွနဲ့စတဲ့စကား22လောကနဲ့စတဲ့စကား23သမုဒ္ဒနဲ့စတဲ့စကား24ကြီးပွားမှုနဲ့စတဲ့စကား25ဆုံးနဲ့စတဲ့စကား26တောနဲ့စတဲ့စကား29တောင်းနဲ့စတဲ့စကား28မြင်းနဲ့စတဲ့စကား29ချွနဲ့စတဲ့စကား30သွေးရောင်းနဲ့စတဲ့စကား30လက်နဲ့စတဲ့စကား30နဲ့ရေစိတ်နဲ့စတဲ့စကားအဲ့ဒီစကားတရားနဲ့ပတ်သက်တာတခုမှမပါဒါကြောင့်မို့ယောဂီတို့ကစကားကိုရွေးချယ်ပြီးပြောပါမရသေးတဲ့တရားရစေတဲ့စကားဖြစ်ရမယ်နှစ်ရပြီးသားတရားတည်ရှိစေတဲ့စကားဖြစ်ရမယ်ကြွားဖို့အတွက်လာတာမဟုတ်ဘူးကြောက်လို့လာတာမဟုတ်ဘူးတရားသိကျင်လို့လာတာဖြစ်တဲ့အတွက်စကားကိုအပေါ်လို့မရှိပြောနိုင်ဖို့လိုအပ်တယ်အဲကြောင့်အပိစ္ဆဒာစတဲ့ကထာဝတ္ထု7ပါးယောဂီတွေတင့်တော်တဲ့စကားတွေပါပဲတရားပတ်တဲ့စကားကိုပြောဆိုရမှလည်းပဲအတိုင်းရှိနေပြောဆိုတဲ့လိုတာနဲ့ပို့ပြီးပြောဆိုဆွေးနွေးတာမျိုးမလုပ်သင့်ဘူးတဲ့လိုအပ်တယ်လို့ပဲပြောမလို့ရင်မပြောနဲ့ပြောရင်နဲ့စကားကရှည်ထွက်လာတဲ့အခါမှာမှန်တာလည်းပါတယ်မှားတာလည်းပါတယ်သာတယ်လည်းပါတယ်နာတာလည်းပါတယ်သာတာနာတာမှန်တာမှားတာပါလာပြီဆိုရင်စကားမဟုတ်တော့ဘူးယောဂီကတမာတိကိုထူထောင်နေတာဖြစ်တဲ့အတွက်ဒီလိုစကားမျိုးမပြောရဘူးတဲ့ဒါဆိုရင်တမာတိမထူထောင်ဘူးအိမ်မှာနေပြောချင်ပြောကြိုက်တာကိုပြောနိုင်ငံရဘလူးဖြစ်နေတယ်မသိစီးပွားဘလူးဖြစ်နေတယ်မသိဘလူးတို့တော့ပါပြကြိုက်တာကိုပြောတမာတိမှာထူထောင်နေတာမဟုတ်ဘူးဒါပေမဲ့တမာတိထူထောင်နေဆိုတော့ဒီစကားမပြောပါနဲ့ပြီးတော့လေးပုဂ္ဂိုလ်ကိုယ်လည်းကြက်ခံအောင်ပြုပြင်ဝင်ယူတဲ့နေရာမှာအလေးလာမြတဲ့ပုဂ္ဂိုလ်ဇံမဲ့ဖို့တို့ရဲ့ပိလာဆန့်ကျင်ပဲဖြစ်တဲ့32ပါးသောစကားကိုပြောဆိုတတ်တဲ့ပုဂ္ဂိုလ်တွေကိုပေါင်းတင်တာယောဂီတွေမသိတော်တဲ့ပုဂ္ဂိုလ်ပေါင်းတင်တာမယ်နှစ်မျိုးဂျင်စောတဲ့လူတွေတော့တွေ့ခန္ဓာကိုကောင်းကြောင်းပြောတယ်နင်းသားရဲ့လှကျင့်နိုင်တော့တအားလှလာမှာအဲ့လိုမျိုးခန္ဓာကိုလှပမှုနဲ့ပတ်သက်ပြီးလေ့ကျင့်နေတဲ့ပုဂ္ဂိုလ်မျိုးလည်းမပေါင်းနဲ့ပြီးတော့မဲ့ဖို့နဲ့စတဲ့စကားမပြောဘဲနဲ့စီဝါရေးကြီးဝါရေးလူမှုရေးပဲပြောနေမယ်ဆိုရင်အဲ့ပုဂ္ဂိုလ်မျိုးမပေါင်းနဲ့ဘယ်ချိန်မှာပြောလဲဆိုတရားထိုင်တဲ့ချိန်ပြောတာနော်တရားမထိုင်တဲ့ချိန်ပေါင်းရတယ်ရောတော်ပြီးတော့မတွေးနဲ့သမာဓိထူထောင်တဲ့ခါမှာရှောင်တဲ့ပုဂ္ဂိုလ်ရှောင်ပါတဲ့ခန္ဓာကိုကြက်ခိုင်းနဲ့ပတ်သက်ပြီးပြောလေရှိတဲ့ပုဂ္ဂိုလ်မပေါင်းပါနဲ့နှစ်မဲ့ဖို့နဲ့ဆန့်ကျင်မဲ့စကားကိုပြောတဲ့ပုဂ္ဂိုလ်မပေါင်းပါနဲ့မသိတော့ဘူးရှင်ညောကရေးကြည့်ဖို့နောက်ကျအောင်လုပ်တယ်လို့ပဲအဲ့ဒီအတ္တပါယပုဂ္ဂိုလ်ကလည်းပဲအဲ့ဒီယောဂီပုဂ္ဂိုလ်ရဲ့စိတ်ကိုညှင်းနှောင်းအောင်လုပ်တတ်ပါတယ်ယောဂီပုဂ္ဂိုလ်ကမပေါင်းတဲ့ပုဂ္ဂိုလ်ပေါင်းမိတဲ့အတွက်မရတဲ့နမိတ်တွေမရတော့ဘူးရရှိပြီးသားနမိတ်တွေပြတ်ကွက်သွားတတ်ပါတယ်တေဝကျွန်းမှာကောတာပပရအကြောင်းမှာနေတဲ့ယဟန်ငယ်တစ်ပါးအတ္တပါယပုဂ္ဂိုလ်ပေါင်းသိမိတဲ့အတွက်သမဘတ်ပြောက်ခုတွေဇံအကုန်ပြောက်သွားတာအဲကြောင့်မပေါင်းတဲ့ပုဂ္ဂိုလ်ပေါင်းပါဒါဆိုတခန်းထဲမှာ4ယောက်5ယောက်သို့မဟုတ်6ယောက်သို့မဟုတ်9ယောက်နေမယ်စကားမပြောပြီးစကားသာမပြောနဲ့3လဲပါပြီသား4လဲပါပြီသားဘာလို့ဆိုတော့ပုဂ္ဂိုလ်ပေါင်းတဲ့အခါမှာစကားပြောရတာဟုတ်အဲ့လိုပြောတဲ့အခါမှာတရားရတဲ့စကားမဟုတ်ရင်ကိုယ့်အတွက်နှောက်ယှက်အများကြီးဖြစ်စေတယ်အဲကြောင့်မို့ပုဂ္ဂိုလ်ကြီးပေါင်းပါလို့ပြောတာစကားမပြောရင်ပြီးပြီကိုယ်စကားပြောနေတော့ပဲပြောတော့မယ်အကောင်းဆုံးတော့ဗျာစကားမပြောတာအကောင်းဆုံးပဲလိုအပ်ရင်တော့ပြောပေါ့နော်သူကတမ္မာဝါစာဖြစ်ပြီးသားတမ္မာကမ္မန္တဖြစ်ပြီးသားတမ္မာအာဇဝဖြစ်ပြီးသားသီလမဲ့ခင်ပြည့်စုံပြီးသားဒါပုဂ္ဂိုလ်နဲ့ပတ်သက်မေးဖို့တယ်1993 2001ဘောဇင်အချို့ယောဂီပုဂ္ဂိုလ်အချို့ရဲ့အရသာတင့်တော်တယ်ချို့ကြတော့ချင်းတဲ့ရသာတင့်တော်တယ်ကိုယ်နဲ့တင့်တော်တဲ့ဘောဇင်အာဟာရကိုစားရမယ်ဆိုတော့စိတ်ချမ်းသာတာပေါ့အဲ့ဒီကမှမတည်ကြည်တဲ့စိတ်ကတည်ကြည်လာတယ်တည်ကြည်ပြီးသားစိတ်ကလည်းပဲပို့ပြီးခိုင်မာလာတယ်ဒီလိုဖြစ်ရင်ရောအဲ့ဒီဘောဇင်အာဟာရယောဂီတွေတင့်တော်တဲ့ဘောဇင်အာဟာရပဲဒါဆိုစန့်ကျင်မစားလို့မရဘူးကိုကချိုကြိုက်တယ်စားတာအချင်းကိုကချင်းချင်းနဲ့စားတာအချို့စင်မကတ်ခက်တာကပြန်ယောဂီတွေအများကြီးလက်ခံတာဟုတ်လက်ခံတော့ဘယ်ပုဂ္ဂိုလ်ဘာကြိုက်တယ်လို့မေးလို့အဆင်မပြေဘူးဟောတယ်မှမဟုတ်တာစားတော့ဆိုင်မှမဟုတ်တာဒါဆိုရိတ်တာကျွေးတဲ့သမင်းဟင်းဟာတူတယောက်တော့သူတွေတော့တင့်တော်နေမှာမှန်ပဲအားလုံးတွေတင့်တော်ဖို့မလို့ယောဂီတို့ဘာစားခြင်းလဲအဲ့လိုလာမေးပေါ်လေကိုကမိပါလဲမဟုတ်ပ
ပြီးအိမ်မှာသားသမီးမွေးမြူနေတာမဟုတ်ခန္ဓာမှာရှိနေတဲ့ကိလေသာကိုမြင်အောင်ကြည့်နေတဲ့အခါမှာစားစရာတော့ယူပြီးစားတာပေါ့လေခက်တာကဘယ်လိုသွားကြည့်မှလဲဗျာလူရောက်တရားမွေးတရားကိုလက်ကျွေးမွေးရရှိတရားရောက်တော့တင့်တော်မှာပဲဒါကြောင့်မို့ရေးတံဝင်တဲ့အခါမှာတရားရောက်တော့ထူးထူးခြားခြားရှိနေတယ်အမှန်တရားရလိုက်တာကောင်းလိုက်တာတရားထိုင်တာဆင်ပြေလိုက်တာကျန်တဲ့ပုဂ္ဂိုလ်ဆင်မပြေသူတို့ဆင်ပြေနေတယ်အဲဆိုအစားတော်လည်းသူတို့ဆင်ပြေတာဟုတ်ပြီးတော့နေရာလည်းမှန်တာလေပြီးတော့ပုဂ္ဂိုလ်ကလည်းပေါင်းမှန်တာဟုတ်နော်အဲကြောင့်ဒါလေးတော့အရေးကြီးတယ်မတိကမတာလို့ဒီကမှတွေ့တော့ကောင်းတာပေါ့ဗျာချမ်းလည်းချမ်းသာတယ်ပေးလည်းပေးနိုင်တယ်လှူလည်းလှူနိုင်တာဟုတ်သူကကြည့်လိုက်တယ်ပရမတော့မကြည့်ဘဲနဲ့လှူတာသူ့ကိုတရားပြပေးတဲ့ဆရာတွေကတရားမရပဲနဲ့တရားယူတရားနာတဲ့ပုဂ္ဂိုလ်ကတရားရသွားတော့ငါသားတွေငါဥစဉ်တွေဘာတရားရပြီလဲပဲစင်းရပြီလဲကြည့်လိုက်တဲ့အခါမှာဘာမှမရသေးဘူးသူကဘောဇင်ကတပ်ပါမဖြစ်ဘူးစားကျင်တဲ့စားမစားဘူးဗျာသူတို့ကစားကျင်တာအသားစားကျင်တာအဲ့တော့သူစားကျင်တာမစားတော့အောစရာပဲဗျဥပါဒါနပစ္စယဘောသူကတဏှာဥပါဒံသေကတဏှာကြီးကဥပါဒံအဲ့ဒါအလုံးကဘဝကုသိုလ်လည်းဖြစ်စေတယ်အကုသိုလ်လည်းဖြစ်စေတယ်လိုချင်တာဖြစ်ဖြစ်မလိုချင်တာဖြစ်ဖြစ်မလိုချင်တော့ဒေါသဖြစ်မှာပဲလိုချင်လောဘဖြစ်မှာပဲခက်တာသူတို့တတ်မှာကလောဘဒေါသကိုတတ်မှာမှန်ပြီးမှသူတို့စိတ်ကမသိမတန်နဲ့တဏှာဖြစ်နေတာစားကျင်တဲ့စားအဲ့ဒါဘာလို့လဲအဲ့ဒီအစာကိုစားကျင်ကျွေးလိုက်စိတ်ကျင်နေသွားတယ်စိတ်ကျင်နေအဲ့ဒီစာနဲ့ပတ်သက်သူခေါင်းထဲမှာတွေးကုန်မတွေးဘူးရှင်ပြားရဲ့ရဟန်းတွေကဒီတရားကျင့်နေတာပဲတွေးရလားဆိုလဲလူသားပါသူလည်းကိလေသာနဲ့တိဆောက်ထားတာသူမှလည်းဇရိုက်ရဲ့အကြိုက်တွေရှိပါတယ်ဒါကြောင့်သူအကြိုက်လေးကိုကျွေးနေပိုကောင်းတာကျွေးလိုက်တာလေအိုးဒကမရအနာကံသူရဟန်းတွေကအကုန်လုံးရဟန်းနဲ့ဖြစ်ကုန်တာခက်တာကကိုယ်လည်းအဲ့တော့မတတ်နိုင်ဘူးလေပြီးတော့ကိုယ်လည်းအဲ့လိုကြည့်နေဆိုမှမရှိဘူးယောဂီတွေကြည့်လိုက်တယ်စိတ်ကန်းရှိလားမရှိလားတမာတိရှိလားမရှိလားအဲ့ဒါပဲကြည့်ရတာလေဦးဇင်းတို့ကဘလို့သွားကြည့်မှလဲဩတတိနဲ့ခိုင်လားအဲ့လိုပဲကြည့်ရတာလေအမလီဒီပုဂ္ဂိုလ်ကတော့ဘယ်ကိလေသာကင်းပြီးဘာဖြစ်နေပဲကြည့်နိုင်တယ်ကြမ်းမကြက်လည်းမသိဒါကြောင့်စားစရာတော့ဗျာတော်တော်ခက်ပါတယ်ဦးဇင်းတို့လုပ်ပြရတာမလုပ်ပေါ့နော်ပြီးတော့ဥဒုအချွတ်ယောဂီပုဂ္ဂိုလ်ကအေးလက်ပတ်တယ်ဒါကြောင့်အေးကွန်လိုအပ်တာသူအပူမကြိုက်ဘူးခေးကြိုက်တာလေတချို့ယောဂီကြတော့အပူကတင့်တော်တယ်အဲ့မှာယောဂီနှစ်ယောက်ပေါင်းပြဿနာတက်ပြီတယောက်ကအေးကွန်ရတယောက်ကအေးကွန်မရအဲ့နှစ်ယောက်တော့ချလိုက်တော့အော်ဟိုဘက်လည်းပြဿနာရှာရမယ်တရားမရတော့အဲ့ကြောင့်မို့လွယ်တော့မလို့နော်ကိုနဲ့တင့်တော်တဲ့လျှောက်ပတ်တဲ့ဥဒုနဲ့မြတ်တဆိုတာကမ္မထအားထုတ်ခင်ရမယ်ဆိုချမ်းသာလာပေါ့မတည်ကြီးတဲ့စိတ်ကတည်ကြည်လာမယ်တည်ကြည်ပြီးသားစိတ်ကလည်းပို့ပြီးခိုင်မြဲလာမယ်ဒီလိုမျိုးဖြစ်မယ်ဆိုတော့အဲ့ဒီဥဒုကယောဂီပုဂ္ဂိုလ်တွေတင့်တော်တာပေါ့ဒါဆိုအေးကြတဲ့ပုဂ္ဂိုလ်ကကိုကမတင့်တော်ဘူးအပူကြတဲ့ပုဂ္ဂိုလ်တွေအေးမတင့်တော်ဘူးတဲ့ပြီးတော့ဣရိယာပုအချို့ယောဂီပုဂ္ဂိုလ်ကဇင်းဉာဏ်6ချင်းဣရိယာပုနဲ့တင့်တော်တယ်ဟုတ်တယ်တယောက်နဲ့တယောက်မတူပါဘူးဗျာမင်းဆိုရတဲ့ထက်ကဆိုရင်မောလျာချင်းချင်းနဲ့နာလကမထီသွားရေနဲ့လျှောက်ဘယ်တော့မှနောက်ပြန်မလာဘူးရှောက်ပြီးသားနေရာလဲထရောက်တယ်ဆိုမရှိဘူးနင်းပြီးသားမြေကိုလည်းထနှင်းတယ်ဆိုမရှိဘူးရှိကိုသွားတယောက်ပဲရှိတယ်အဲ့ပုဂ္ဂိုလ်ကတော့ခုနှစ်လသမုတ်ခုနှစ်နှစ်အဲ့အတွင်းမှာရဟန္တာဖြစ်ကိုဖြစ်တယ်အမေသာသနာမှာတပါးပဲရှိအဲ့ပုဂ္ဂိုလ်ကသင်တို့သာသနာမှာနာလကမထီတဲ့ရှင်ကိုနေညရဲ့တူပေါ့သူကတော့ရှောင်းတချို့ယောဂီဘုရားတော့အေချင်းရချင်းထိုင်ချင်းထဲကတပါးပါနဲ့တင့်တော်တယ်ဒါကြောင့်မို့ဣရိယာပု၄ပါးစမ်းကြည့်ရပါတယ်ထိုင်လို့ဆင်မပြေရင်ရက်လို့ရှိရင်ဆင်ပြေတတ်ပါတယ်ထိုင်လို့ဆင်မပြေရက်လို့ဆင်မပြေရင်အိတ်ကြည့်ပါတချို့ထင်မှာပေါ့နော်အိပ်ပျော်သွားမှာပေါ့ထိနာမေတာများတဲ့ပုဂ္ဂိုလ်တော့ဟုတ်တယ်ထိုင်လည်းငိုက်တာပဲဒါမှထိနာမေတာများတာမဟုတ်ဘူးအဲ့တဲ့ဣရိယာပုနဲ့တင့်တော်တဲ့ပုဂ္ဂိုလ်တွေဆိုရင်ပေါ့နော်အိပ်ပြီးမှန်တားဆင်ပြေတာမတူဘူးလူတိုင်းတော့မဟုတ်ပေါ့နော်ဒါကြောင့်ဣရိယာပု၄ပါးမှာဘုရားရှင်းရှင်းလေးရဲ့ဘယ်ဣရိယာပုဆိုတော့ပြောဘူးတိဋ္ဌံစရဏိတေနောဝတေယနောယဝတ္တတဝိတမိတ်တော်ဝိတမိတ်တော်ဝိကတမိတ်တော်ထိနာမိတ်တော်ကိုဖယ်ထားလိုက်ပြီးတော့အေတံတတေဒိဋ္ဌိယကိုမှတ်တဲ့တရားမှာတတိကိုကတ်ထားပါကြတဲ့ဣရိယာပုရတယ်ရရထိုင်နေတော့အေး
yada jibe eh ebyo melo matine ebi emebyo le lo shi da be le di de ma akong jong mu ma ba ebi emebyo bu ai dan ebyo ma matine me misai mu to cho shi de ai dan ebyo da kwe le chong le ai dan byo le lu ma mya bu ma tu bu da jaung mo yogi de ko po no ma ai kai ma ne byo lo mya bu khada blo twa lo ma shi da ko phun lai de yogi dia le khan so ba so 25 ယောက်ကရက်နေတယ်25ယောက်လမ်းလျှောက်နေတယ်25ယောက်အိတ်နေ25ယောက်ထိုင်နေသွားရပြဿနာပဲအဲ့ရိတ်သားရုပ်ပါမြင့်တယ်အဲ့တော့သူတို့နဲ့တင့်တော်တာကိုကိုလောက်ရတာအဲ့ဒါကိုရွေးချက်ပါဦးဇင်းတော်ကတားမှာမဟုတ်ဘူးကိုရွေးချက်ပါရက်တာနဲ့တင့်တော်ရင်ရက်ထိုင်တာနဲ့တင့်တော်ထိုင်အိတ်တာနဲ့တင့်တော်အိတ်အဲ့မကောင်းလို့ယူတော့မအိတ်နဲ့တော့အဲ့ရကောင်းဒီတော့အိတ်တာနဲ့တင့်တော်ပါလေဗျာအဲ့လိုတော့မလုပ်နဲ့လေအဲ့အိမ်မအိတ်ရမှာပေါ့တရားထိုင်တာပြောတာပေါ့နော်ကိုနဲ့တင့်တော်တဲ့ကိုနဲ့ဘယ်အိယာဘောကတင့်တော်တယ်ဆိုတော့သိဖို့တွေ့တယ်အိယာဘောတစ်မျိုးမျိုးနဲ့3ရက်စီပြောင်းတော့မှန်ဒီနေရာကိုရွေးသလိုပဲဒီနေရာမှာတရားမရဘူးဆို3ရက်လောက်ထိုင်ကြည့်3ရက်လောက်ထိုင်တာမှဆင်မပြေနောက်ထပ်တဲ့နေရာပြောင်းဒီတိုင်းပဲအိယာဘောလည်းပဲ3ရက်လောက်တော့စူးစမ်းကြည့်ပါနဲ့ထိုင်မှတ်ကြည့်တယ်တမန်လေးလုံးဝမရဘူးရှောက်ကြည့်ရှောက်တဲ့ကမ္မထန်ကတရားရလွယ်ဆုံးပဲတမန်လုံးဝလွတ်လို့မရဘူးတတိလုံးဝလွတ်လို့မရဘူးသူရှောက်နေတာလေတတိတမာတိလွတ်တာနဲ့တခုကိုတိုက်မှာပဲအဲကြောင့်သူကတတိတမာတိလွတ်ပြီးလမ်းလျှောက်လို့မရဘူးရက်တကောင်တည်းလည်းခက်တယ်လုံးဝတတိတမာတိလွတ်လို့မရဘူးတတိတမာတိလွတ်တာနဲ့ခြေထောက်နှစ်ဖက်ဒီလိုရက်တာလဲဘယ်ဆိုဘာဖြစ်လို့မလဲတာလဲဆိုတော့သူကဒီမလဲအောင်ပေါ့နော်ရှင်းတော့ရှောက်နေလို့ရက်ကြည့်လိုက်မင်း30ရနိုင်ကြက်တယ်လို့ပြောမရအောင်ပြောမှာရောခွာရည်မှာအဲ့လိုတော့ပြောလို့မရတရားမှတ်ပါဆိုပါမှာသူကမကျဲမစိမ့်ပေါ့နော်ရက်တဲ့ခါမှာခန္ဓာကိုယ် balance ကိုညှိအောင်ပေါ့တချို့ယောဂီကြတော့လက်ကိုရှေ့ကိုဒီလိုလုပ်ထားတယ်တချို့ကြတော့နောက်ကိုပြတာဘလို့ပဲထားပါဒီလိုတော့တွဲမထားအောင်ဒီလိုတွဲထားရင်လေးလာစမ်းကြည့်စမ်းတဲ့အခါမှာလောဘကြီးပြီးတော့ဒိဋ္ဌိမှာသွားမဝင်နဲ့တော့ငါတော့မိနစ်30ငါတော့မိနစ်40သွားမလုံးနဲ့အောင်ငါးနေစမ်းကြည့်ရှေ့ကိုရိုင်းတယ်ကလေးဘွားလေလဲဖို့မှာပေါ့နောက်လမ်းပြီးလဲတဲ့ကလေးမရှိဘူးရှေ့ကိုလမ်းပြီးလဲတာကလေးလေတွင်းကလေးကြည့်ဖို့မှမထင်ပါဘူးညာခက်ပါဘယ်ကလေးတိုင်းရရှေ့ကိုလမ်းတယ်ရှေ့ကိုလဲတယ်ဟိုလူလက်တည်းမဲ့မရောရက်ကြည့်လဲကိုလဲတယ်အဲ့လိုလဲတတ်တဲ့အတွက်ရှေ့မှာဒီမွေးရပါခန္ဓာဓာတ်ရပါထားတော့ပြုတ်ကြသေမှာပေါ့ဟုတ်တယ်လေကမ္မထာအတုဒကမှာတော့ကိုယ်နဲ့တင်းတော်တော်ဆမ်းပြီးရှင်းကြည့်ပါလမ်းလျှောက်ပေးပါထိုင်တာငြင်းဝင်းလာပြီဆိုရင်ဆက်မထိုင်ပါနဲ့ပြောမှာပေါ့နော်ပြင်းတဲ့အထိမှတ်ပါလို့ပြောတာပြင်းတဲ့အထိထိုင်ပါပြောတာမဟုတ်ဘူးတရားကိုမမှတ်ခြင်းတဲ့အထိမှတ်ပါလို့ပြောတာမထိုင်ခြင်းတဲ့အထိထိုင်ပါပြောတာမဟုတ်မထိုင်ခြင်းရင်မထိုင်ပါနဲ့တော့အဲ့ဒီထိုင်တဲ့အေးရပုတ်ပေါ်မှာစိတ်ကိုကတ်ထားတာနဲ့တင်းမှတ်စရာအောင်မှာစိတ်ကမကတ်ပြီးတော့ဒါကြောင့်မို့မထိုင်နဲ့ထားလိုက်ထားတဲ့ခါမှာရမ်းမထားရဘူးဒိဋ္ဌာန်လေးနဲ့ပေါ့လေငါရက်မယ်သုံးပုံငါရှောက်မယ်ဆိုရင်အဲ့ဒီယူထားတဲ့တမာတိကိုမပြောင်းစေရအောင်ရှောက်တဲ့ပုံမှာထက်တာသုံးပုံရက်တဲ့ပုံမှာထက်တာသုံးပုံလှည့်တဲ့ပုံမှာထက်တာဒါကြောင့်သူကပြောတာ3ရက်စီပြောင်းပြီးအားထုတ်ကြည့်ပါအဲ့လိုအားထုတ်နေတဲ့အချိန်မှာမတိကြည်သေးတဲ့စိတ်ကတည်ကြည်လာမယ်တည်ကြည်ပြီးသားစိတ်ကပို့ပြီးခိုင်မြဲလာမယ်ဒီလိုမျိုးဖြစ်ပြီဆိုရင်အဲ့ဒီအေးရပို့ကယောဂီအတွက်တင့်တော်တဲ့အေးရပို့တစ်ခုဖြစ်ပြီဘုရားကတော့အားပေးတာကတော့စဉ္ညာကမ္မထာအားပေးတယ်အစာကြည့်တယ်ကျမ်းပါတယ်အမှားရရတယ်ဒါကြောင့်ဘုရားလက်ထက်ကဆိုရင်ရဟန်းတွေဆွမ်းစားပြီးတဲ့အခါမှာပေါ့နော်နေတန်ရာဆိုတာရှိတယ်အဲ့ဒီနေ့လက်နားတဲ့နေရာသွားပြီးတော့နှမ်းလျှောက်ကြတာလက်လျှောက်တော့စာကြည့်တာပေါ့ဗျဒါပေမဲ့အခုလူတွေကစားပြီးကော်ဖီလေးတောက်အေးလေးတောက်စကားများနေရတယ်အစပဲကြည့်အစမကြည့်တော့ယောဂလာတာပေါ့နော်ဒါ9မျိုးသဗ္ဗယအသဗ္ဗယတင်းတော့မတင်းတော့ကိုရွေးပါဘယ်သူမှရွေးပြီးလို့မရပါဘူးဦးဇင်းလည်းရွေးပြီးလို့မရဘူးလေအဲဒကမကြီးရောဒကမကြီးနဲ့တင်းတော်တဲ့အစာကိုကြွေးတာဝတ်တာသူဝတ်သမစားလို့တော့ကိုကြိုက်တာဝတ်တာလေ
ဒီကမှာရေးဒီကမှာနဲ့တင်တော်တာကထိုင်တာတော့ထိုင်တာမဟုတ်ဘူးလေလဲတာလေမဟုတ်ရက်တာလေစမ်းကြည့်ပါရက်တဲ့ကမ္မထာလေးကသဘောကျစရာပဲတမာတိမရလို့မရဘူးစိတ်ကလွင့်နေရင်လဲတယ်ခန္ဓာထဲမှာထည့်ထားရတယ်စိတ်ယောဂီတော်များအဲ့ဒီရက်ကမ္မထာကိုအမထုတ်ကြဘူးလေထိုင်ကမ္မထာအထုတ်ပြီးတော့ငိုက်နေတာလေအဲ့မလို့တော့မတူပါဘူးအိတ်လိုက်ပါတော့ဟုတ်ပြီနော်အပ္ပနာကောသနာ7ပါးအကြောင်းအပ္ပနာကောသနာဆိုတာကောသနာဆိုကျွမ်းကျင်တာအပ္ပနာကဇံပေါ့နော်ဇံနဲ့ပတ်သက်ပြီးကျွမ်းကျင်တာမလျောက်ပတ်တဲ့အတ္တပါကိုရှောင်ကျဉ်ပြီးတော့လျောက်ပတ်တဲ့တပ္ပယကိုမှီဝဲတဲ့ယောဂီပုဂ္ဂိုလ်အားခုနက9ချက်ပေါ့နော်9ချက်စလုံးပြောတာကိုယ်နဲ့တင်တော်တာပဲယူမကြခင်အပ္ပနာတို့ရောက်နိုင်ပါတယ်ဆိုတော့မကြခင်ဇံရနိုင်ပါတယ်မကြခင်မဲ့ကိုရနိုင်ပါတယ်တကယ်လို့အပ္ပနာတို့မရောက်သေးဘူးဆိုရင်အပ္ပနာကောသနာကိုအပ္ပနာမှာကျွမ်းကျင်လေးမှကြောင့်စီရင်7ပါးနဲ့ပြည့်စုံအောင်လုပ်ပါတယ်ဇံမရသေးဘူးမဲ့ပုံမရသေးဘူးဆိုရင်ဒီ7ပါးကိုလုပ်ကြည့်ပါဇနီးကတအားကြတရားထိုင်တယ်အဆင်မပြေသေးဘူးလမ်းလျှောက်တဲ့အဆင်မပြေသေးဘူးအဲ့တဲ့အဆင်မပြေသေးဘူးဒါဆိုဘာလုပ်ရမှာလဲဒီမှာလှုပ်ရှားလာပြီဝတ္ထုတွေကိုတတ်ရှင်းအောင်လုပ်ပါရှင်းပြမှာအောင်ပါနှစ်အိမ်တွေကိုညီမျှအောင်လုပ်ပါ3ကတိုင်းနမိတ်သမထနမိတ်မှာကျွမ်းကျင်အောင်လုပ်ပါ4စိတ်ကိုချိမြောက်တဲ့အခါမှာချိမြောက်မယ်5စိတ်ကိုနှိမ့်တဲ့အခါမှာနှိမ့်ရမယ်6စိတ်ကိုရှင်နှန်းစေတဲ့အခါမှာရှင်နှန်းစေရမယ်9စိတ်ကိုလင့်လူရှုတဲ့အခါမှာလင့်လူရှုရမယ်10တမာတိနဲ့သူကိုရှောင်းရမယ်9တမာတိရှိသူကိုပေါင်းရမယ်10အပ္ပနာတမာတိတို့ညှို့ကိုင်းတဲ့စိတ်ရှိရမယ်7ချက်ထိုင်တယ်နော်ထိုင်တယ်ဆရာတော်ပြောတဲ့အတိုင်းကမ္မဋ္ဌာန်းဆရာပြတဲ့အတိုင်းထိုင်တယ်ကိုယ့်အတွက်စင်မပြေသေးဘူးခုနကပြောခဲ့တဲ့ခုနဲ့ညီအောင်နေတယ်တမာတိမရသေးဘူးတော့ဟုတ်ပြီနော်အပ္ပနာကောသနာ7ပါးနဲ့နေပူတယ်2008ရ2010ရဝတ္ထုကိုတန်းရှင်းပြုလုပ်ခြင်းဝတ္ထုကအတွင်းဝတ္ထုအပြင်ဝတ္ထုဆိုတာ2မျိုးရှိပါတယ်7ခြေသက်လက်သက်မဟုတ်စေကျင်းဆွဲရှိနေတာခန္ဓာကိုယ်ချွေးအညစ်အကြေးတွေစွန့်ညစ်ပေးကြနေတာအတွင်းဝတ္ထုမတန်းရှင်းတာပါခန္ဓာကိုယ်မတန်းရှင်းတချို့မနေတတ်ဘူးမနေတတ်မနဲ့မနေပါနဲ့ချွတ်ထွက်များရင်လဲလိုက်ပါတချို့ပေးပြီးတော့နေတယ်မှန်တာပေါ့တမာတိရနေတဲ့အခါမှာချွေးပေါ်အာရုံမစိုက်ဘူးကိစ္စမရှိဘူးအဲ့ချွေးထွက်နေလို့အဲ့ချွေးပေါ်မှာအာရုံစိုက်နေတယ်ငါ့ကိုအနတ်နဲ့လို့သူများထင်နေလားမသိဘူးစိတ်ကလေမလုံမလဲဖြစ်ပြီမလောက်ပါနဲ့လဲလိုက်တော့အဲ့တော့ तू က7ခြေသက်လက်သက်မဟုတ်စေကျင်းဆွဲရှိနေမယ်ဆိုရင်ရှင်ဗျာ7ခြေထားတယ်မျိုးသမီးရတော့ဘယ်လိုလဲသူထွက်ဒီ7အနှောက်အယှက်မဖြစ်ဆိုကိစ္စမရှိဘူး7အနှောက်အယှက်ဖြစ်မယ်ဆိုဖြားမှာပဲနှောက်အယှက်ဖြစ်တယ်ဆိုဖြတ်ပါယောဂီပုဂ္ဂိုလ်ရဲ့အဝတ်သင်္ကန်းများဆွေးမြေ့ညှဉ်းနှွမ်းနေတာအနံ့ဆိုးများနံစုံနေတာအခန့်တွင်ကြောင်းတွင်မှာအမိုက်တွေရှုပ်ပွားပြီးတော့မတန်မရှင်းဖြစ်နေတာအပြင်ဝတ္ထုမတန်ရှင်းတာပါတဲ့အတွင်းရဲ့အပြင်ဒါဆိုရင်ခန္ဓာကိုယ်နဲ့ပတ်သက်တာအတွင်းကိုယ်နေတဲ့နေရာနဲ့ပတ်သက်တာကအပြင်မှာအဝတ်စားလည်းပါတယ်နော်အဝတ်စားကိုလျှော်ဖို့မပြင်းပါနဲ့အနံ့ဆိုးထွက်နေလောက်ရမယ်လျှော်တော့မှာပေါ့နော်တန်ရှင်းနေရမှာပေါ့အဲ့ဒါကြည့်တော့ယောဂီတွေတင်မစီမလဲလို့မရပါတင်မစီလက်ကိုလဲရမှာပါကြည့်ပါနော်ရှုပ်ပွားပြီးမတန်မရှင်းဖြစ်နေရင်အဲ့ဒါအပြင်ဝတ္ထုမတန်ရှင်းတာ250နှစ်ဒီလိုမျိုးအတွင်းဝတ္ထုအပြင်ဝတ္ထုမတန်မရှင်းမစင်မကျဖြစ်နေမယ်ဆိုရင်စိတ်တွေကိုမိနေတဲ့ဉာဏ်လည်းပဲမတန်ရှင်းမစင်မကျဖြစ်လာတတ်တယ်ဉာဏ်ဆိုတာကစိတ်တွေမိတာလေစိတ်က89ပါးရှိတယ်စိတ်တွေက52ပါးရှိတယ်စိတ်တဉာဏ်ပါတာမဟုတ်ဘူးစိတ်တဲ့ဉာဏ်ပါတာမဟုတ်ဘူးစိတ်မှာဆိုရင်ဉာဏ်ခေါ်တယ်စိတ်ထဲမှာဆိုပညာခေါ်တယ်အဲ့ဉာဏ်နဲ့ပညာကွက်တိဖြစ်ဖို့အတွက်အပြင်မှာရှိနေတဲ့ပစ္စည်းကိုလည်းပဲတန်ရှင်းအောင်ထားပါတယ်ပြီးတော့ခန္ဓာကိုယ်မှာလည်းတန်ရှင်းအောင်နေထိုင်ရပါတယ်နော်ဥပမာနဲ့မစင်ကြတဲ့စင်မိကွက်မိစားတွေကိုအမှီပြုပြီးတော့နေတဲ့စင်မြောင်ကကောင်းစွာမလင်းသလိုဟုတ်တယ်ဒါတော့ဦးဇင်းတို့ငယ်တော့တွေ့ခုတယ်ဒီမိခင်လေးမိစားလေးနဲ့ဒီဘယ်လိုပြောမလဲဦးဇင်းတို့ဆိုရင်ဒီနန်စီထက်တာပေါ့အဲ့ဒီမိစားကကြာလာတဲ့အခါမှာမိအလုံးလေးတွေလေမိလောင်ပြီးတော့မိလုံးလေးရှိနေအဲ့ဒါမဖယ်ဘူးဆိုရင်မိအောင်မှိနေတယ်အဲ့ဆိုဘာလို့လဲတောက်ပြလိုက်ရတယ်အဲ့ဆိုဘေးနားမှာရှိနေအထောက်ရှက်တွေကကင်းသွားရင်မိကလင်းတက်လာတယ်ဒီတိုင်းပဲတဲ့ကိုယ့်ရဲ့ခန္ဓာကိုယ့်ရဲ့ပတ်ဝန်းကျင်မှာမတန်ရှင်းဘူးဆိုရင်သမာဓိရဖို့လွယ်ဘူးမစင်ကြဲတဲ့ဉာဏ်နဲ့သင်္ခါရတွေကိုသုံးတတ်တဲ့ယောဂီပုဂ္ဂိုလ်ကသင်္ခါရတရား
မထင်ရှားဘူးသမထကမ္မထကိုအထောက်တဲ့ယောဂီဘုရားဇန်ကထင်ရှားခြင်းပဲလည်းပဲကြီးပွားခြင်းတော့မရောက်နဲ့ဇန်ကလည်းမထင်ရှားဘူးဇန်တွေကိုလေးလာခြင်းပေါ်ကြေပွန်ခြင်းပဲလည်းပဲစီပင်ခြင်းတော့မရောက်ဇန်ရပိသပုဂ္ဂိုလ်လည်းပဲတုတ်တဲ့စရာအကြောင်းမရှိမရသေးရင်မရဘူးရပြီးရင်တုတ်တယ်ပေါ့အချင်းကတဲ့ဝတိဘောတို့ရောက်ခြင်းဖြင့်ပြန်ပြောခြင်းတော့မရောက်နဲ့ဝတိဘော၅ပါးမှလည်းကျွမ်းကျင်မှုမရှိနိုင်ဒီလိုမျိုးအတွင်းမှုတို့အပြင်မှုတို့မတန်ရှင်းမစင်ကြဘူးဆိုတော့ဒီလိုမကောင်းကျိုးမြောက်ကိုဖြစ်စေတတ်ပါတယ်ဇန်ရပိသပုဂ္ဂိုလ်တောင်မှဇန်ကမတူဘူးမဲ့ပုံမှန်လည်းဒီတိုင်းပဲဇန်မာကဦးဇင်းတို့အမြင့်အလတ်အနိစ္စတော့မျိုးရှိတယ်ဒါကြောင့်ဘုံကကွဲသွားတာပထမဇန်မှာ၃ပုံရှိတယ်မြမပါဠိသစ္စာမြမပုရဒမဟာမြမပထမဇန်ရတာချင်းတူပေမဲ့လို့ကျွမ်းကျင်မှုရင်ကွာတယ်အဓိပတိကွာတာလေအဓိပတိကမြင့်မားရင်မဟာမြမဖြစ်တယ်အဓိပတိကလေလားဆိုရင်မြမပုရဒဖြစ်တယ်အဓိပတိကအញ្ញံဆိုရင်မြမပါဠိသစ္စာဖြစ်တယ်အသက်မတူဘူးဒီတိုင်းပဲဦးဇင်းတို့ဒီဒုတိယဇန်ပုံတတိယဇန်ပုံလည်းဒီတိုင်းပဲအဲ့ဒါဘာလို့လဲဆိုတော့ကိုနေတဲ့ပတ်ဝန်းကျင်ကိုတန်ရှင်းအောင်လုပ်မယ်ပြီးတော့ကိုတန်ရှင်းလုပ်မယ်ဆိုရင်တဲ့မရသေးတဲ့တရားတွေရလာမယ်မရသေးတဲ့သမာဓိတွေရလာမယ်ယပိတသမာဓိကတိုးတက်လာမယ်ယပိတဇန်တွေကပုံမှုပွားများလာမယ်ပေါ့အဲကြောင့်တန်ရှင်းလို့မမေ့ပါနဲ့ဒါမေ့ဖို့တယ်2002ကမေ့ဖို့တယ်နံပါတ်2အင်္ဂလိပ်ကိုညီမျှစေခြင်းတခုပြီးသွားပြီနော်ဘယ်လိုပဲလို့တရားထိုင်တာတမာတိမရဘူးဆိုရင်ဒီကိုကိုပြန်ကြည့်ပါနဲ့အောင်ချင်းပြန်ပြီးလေ့လာပါပြီးတော့လာပြီနံပါတ်2အင်္ဂလိပ်ကိုညီမျှစေခြင်းအင်္ဂလိပ်ကိုညီမျှစေတယ်ဆိုတာသတ္တဝိရိယတတိတမာတိပညာဆိုတဲ့အင်္ဂလိပ်၅ပါးကိုမယုတ်မလွန်မြင့်မြတ်တတ်ရှိနေတာကိုဆိုတာပါတဲ့အင်္ဂလိပ်၅ပါးထဲမှာတတ္တယုံကြည်ခြင်းကိုဆောင်ရွက်တယ်2ဝိရိယပြည့်မြောက်ခြင်းကိုဆောင်ရွက်တယ်3တတိဟာအင်္ဂလိပ်တို့ကပ်ပြီးတည်ခြင်းကိစ္စကိုဆောင်ရွက်တယ်4သမာဓိဟာမပြတ်လွင်ခြင်းကိစ္စကိုဆောင်ရွက်တယ်5ပညာဟာသိမြင်ခြင်းကိစ္စကိုဆောင်ရွက်တယ်တခုမှမတူဟုတ်ပြီနော်အဲ့မှာသူညှိပြမှာတတ္တလွန်ကဲရင်ဘာဖြစ်မလဲပေါ့နော်အင်္ဂလိပ်၅ပါးထဲမှာယောဂီပုဂ္ဂိုလ်ကတတ္တအာကောင်းပြီးအခြားအင်္ဂလိပ်အားနည်းနေမယ်ဆိုရင်ဝိရိယဟာပြင်းမြောက်ခြင်းကိစ္စကိုတတိဟာအာယုံတကတ်ခြင်းကိစ္စကိုသမာဓိဟာမပြတ်လွင်ခြင်းကိစ္စကိုပညာဟာသိခြင်းကိစ္စကိုလုံးနိုင်ဘူးတတ္တတစ်ခုတည်းလွန်ကဲနေရင်ဝိရိယတတိသမာဓိပညာပေါ်မလာတော့ဘူးအဲဒါယုံကြည်မှုမလွန်ခဲ့ရအောင်ယုံကြည်မှုလွန်ခဲ့လို့မရဘူးအဲဒါတတိကထိမ့်ပြရတယ်သူထိမ့်ပြမှာပါနော်တတ္တလွန်လို့မရပါဝိရိယတတိသမာဓိပညာမပေါ်တော့ဘူးအဲဆိုရင်တတ္တလွန်ရင်ကြည်တာတတ္တအားနဲ့အောင်ပြုလုပ်ပုံအခြားအိမ်တွေအားနေပြီးတတ္တအားကောင်းနေမယ်ဆိုရင်တတ္တတွေတို့ရုပ်အားနေတော့အောင်အကြောင်းအကျိုးစားတဲ့သဘောတရားကိုစူးစမ်းဆင်ခြင်လို့ပဲဖြစ်ဖြစ်တတ္တအားကြီးစေတတ်တဲ့ကမ္မဋ္ဌတရားကိုနှလုံးမသွင်းခြင်းဖြစ်တတ္တကိုရောစေရမယ်တတ္တကိုလွန်ကဲစေတဲ့ကမ္မဋ္ဌာန်းရှိပါတယ်ဗုဒ္ဓနုတ္တိဓမ္မနုတ္တိသံဃနုတ္တိသီလနုတ္တိသံဃနုတ္တိဒေဝနုတ္တိအဲ့6ပါးတတ္တလွန်ကဲတယ်တကယ်လို့တဲ့ကိုယ့်ရဲ့တတ္တတရားဒါကောင်းနေပြီဆိုရင်ဘုရားတရားတန်တော်အောင်မပြုပါနဲ့ကိုယ့်ရဲ့သီလလည်းမစင်ကြင်ပါနဲ့ကိုယ့်ရဲ့ဒါနလည်းမစင်ကြင်ပါနဲ့ကိုယ်တို့ကြောင့်ရောက်နိုင်တဲ့နတ်ပြည်အကြောင်းကိုလည်းမစင်ကြင်ပါနဲ့အဲ့ဒါတတ္တရောသွားလိမ့်မယ်ဟုတ်ပြီနော်သူပြောတာရှင်းရှင်းလေးကိုဒါကြောင့်မို့အကြောင်းကျိုးဆင်ခြင်ကြည့်တဲ့အခါမှာဝက်ကလိမထေရသူကတာရကပေးတာလေဝက်ကလိကလေးတော်တော်အောင်းစရာကောင်းတဲ့ပုံတစ်ပါးပဲသူကတထေသားကိုတားချမ်းသာတာဘုရားရဲ့စကားကိုနားထောင်ပြီးတဲ့အခါမှာအိုးဒီလောက်ကောင်းတဲ့တရားကိုရှင်းဖို့ဆိုရင်လူဘဝနဲ့မဖြစ်နိုင်ဘူးပစ္စည်းအလုံးကိုစောင့်ပြီးတော့ရမ်းဝင်သွားတာသူကဘာကိုကြိုက်လဲဆိုတော့ဘုရားကိုကြည့်နေတာကြိုက်တယ်ဘုရားကိုကြည့်ဖို့ဆိုရင်ဘုံလုံးကိုမှရမှာဘုံလုံးမဆိုရင်ပစ္စည်းကိုစောင့်မှလေဘုရားကြည့်ရင်ကျင့်တတ်ပြီးတတ္တလွန်ခဲ့တာအိုးအဲ့ဒါနဲ့ဗျာဘုရားရှိတဲ့နေမှာသူညနေရှိတယ်ဒီချိုးတဲ့ချိန်စားတဲ့ချိန်အိတ်တဲ့ချိန်ပေါ်ပါသွားတဲ့ချိန်လွယ်ရင်အမြဲတမ်းဘုရားမှာရှိတယ်ဗုဒ္ဓနုတ္တိဟိုးဗျလွန်ခဲ့တာဘုရားလှုပ်ထားတယ်လွန်ခဲ့ပါစေရှော့ပေးတဲ့နေရာလေကြောက်စရာသူ့ရှော့တာကြတော့တော်တာပုဂ္ဂိုလ်တော့ရှော့ခိုင်းတယ်မရဘူးသူ့ရှော့တာကြည့်အောင်လုပ်ပုံကဝါဆိုတော့မယ်ဘုကလေးပြောတယ်ပညာရင်ကျက်ပြီဟို
Wakali, Mila Boba, Mala Boba, a Bobo Gentino, Min Pachu Jamalo. Me, now, Gina, made a Pajum, Shibu, Milukamu, Majama, Nine, Mentradwa. So a Pia, ye Miena, Chicken, oh, you over this, Obama. Majines do, Nara Bo, Moliloga, and Nilu Patumale. Other Bamam Dudabu, Toby, Piam, Majam Medu, being county. Some would take a Conchana. Kona Piam Shidabu. I know that long game, Piao, Shobiare, Kona Piam Shidabu. Pia, Mamiaro, Mata Patumale, not being county, don't want a Conchada. Conchada, yeah, some you don't need the Atlan order. Chasing Yanabit. That Jobama, Pia Bora. That Longani, Pia, long like Piobi Tibama. We are Labu, the Dilam Labu, the Marilam Labu, Pianam Labu, and your workly material Tanagauchi, and your co. So you will not get all the tiny, tiny, oh, not the iron, may out, not the iron was a dream, hope. Not the iron is a tongue shoe, the hour would be never did. Nearly, good or good did, Yanadida, oh, Ponadida Mam, hold that, that out on no bar. Who could be in Synergy body, but you don't have that at the Agonida. The Jamio Sinjin, Elomoy, that the Argis come down, long what, long Maduimani. Bido Wuria, Anne on Bido, Wuria, Argamido, a child into animation, Tada, Jongini Gesa. Tadia, on the Catagesa. Malone and dog wood, Jongjidale Machida Woo, Bido, I am a Catagesa, Melodo Woo, Dajamo Wuria, Jonet, Toa, Patadi. Tambosi, Tamari Tambosi, Upaka Tambosi, Kwamiam Biam, Uria Longa Munapede, Tiniama, Tona Mati, Jango Taragani, Miami, Tona Mediale, Nanzia, Conyale, Chandara, Tiji de Kajan, Talamiu, John Bureau, Miva, Chanada Party. Kajan, Miva, John Bureau, Talami, Chanada Party. Tona Matiaroli, Bahama, Los Angeles Blue, Namego Donna, Chidama Muli Power. We bought that. Charon Jacumamo, Yin Mumamo. Hey, Mali, maybe that I media, Todabano, Erada, Nimbujina, the Donago. She don't want we bought it up, Blue Lumule, Kadagavia, Duro, you are the room, you do in the Wabilo, Dona Chida, Kamichiluman, to a beanly. Erane. The Muma she did, the Tita, the town. Being go Kazazi. Metoleda. I just don't know Donna Barao. Donna Yapia Malade. Ada. I could make that the charge of Toda Mobu, not die. She don't mean low, and another kind of come up. Being bevel, cherry, hollow, time be to Gileme. And I know Chandara. Pido, Donna, the road down, Roda Twelline. 2 years old, my beauty is a she. She don't Lansing shout like Yamla, Dalabe to a chopper. She don't Lansing shout like Yamla, Arachido to Chidon and Lamshabu. Chowda at a chowda, who got a home, me a lot of Lamla, a chuma be that Miana, Yoma, do a mobu. Milo Domajabuno, Lansing shout like Yamla. Lanshon good to a lord. I think Bogwali, Pia down Navido. Yampilara. They chanta the Bobo. Tabi men, not chanta de Yago, zombie, Ponyoda, Padedo. The Ayagino, the Amiado, Bam to go, and the Agina, the Noada Johnny Davi. Lana Shalomia with Dua. At our national day, only may some of us, Mayapuli, Tweedy, Fadale, Miado Babile, Liberty shoulder. Let him nunuli, do it nunuli, and shouted near Diamond to it, leaning bed. We are Longania, they are the Yajina, oh, they are the Yajino Miao, they are the Nibula. I have the Yao Yajimani. They are the Loma, who Yajinani, Miabu. We are Longan and an appear oil. Ah, even not that young, not that young opinion, Bajao led. The China mobile beyond, don't have the Yajina, and we are short a bit. And the Ayana, I don't
Tata we at the Madi Pina, Habarega, Baluni, Babuni. Luni Piba, Point Shop. Other local. Yogi Elu to come and do Yabu. Diam Yabu, Diam Yabu doing it. Miabu, Tanyamo, Nabati, Kukandago, Oyapamonjo, Gisajiba. Nabani, Uma Chin needed that we at the Madi Pinago, Sentenchiba. Babonile, Bayonile. Puni, Shoro, Luni, Piba. Aku, we are on a low bother. We are lonely lobo. We are non Diamiabo. We are no, to me, I'm not there to allow young lady. A lot of money is a giant you get it. He go, but he Panalam do. But the one me do a young. Kanakana Yab, that he had to Chimonelli. Ah, Nino no, Dulu, we are gone though. We are gone up, Hamam looked at. As well, look at the book, Chinese got that ball. As I can't hold that. We are going to Miabu, and we are Nelule Miao. No? Good that on a pina would be massive, eh? Peter, the Marina, we are massive. And I will put a long with the on. He didn't know Miabu, the hour of Beham. If on the Amamu, Madia Leve, Behama Lula Miabago, they can't check him with the other water. They can't jam a cannon with a Madia Lulu Miabu. The other lady name, they can't take canyons and the other one. No? Matubu, Behama, Elegami, and Bao. The Kumo in the Kuro, somebody. A pair of jack and do so low about it. No? A pair of loginess or to say low about it. I know social moon, Joanna Gibe, no, I could let the other dime. Malomane, Lubane. What the opinion? To a me see ma, but deep. Lolomia, Lolomia, what the opinion? I know Yogi or Kuku, Piangia. Naga, John Timu, long candy. Naga, we are long candy. We are long Timon. Yogi, man, one no dama. Amos in Conanamata, the Malina. Yogi, Pinida, through Pinida, through Hayan, through Ebionidani, no that come through Amian. Yeah, than all a mere dear convenable. I look in Point John Young, we are there. I know Yogi, Yamia, we are no more, we are Machido. I'm a young Lare, Nido. And don't need a lara, dear my Lara, Metangadena Lara. Oh, we are like that, no? Yogi, no? I am that are longer than a better vocally material, Maba. We are longer than a better donna material, Maba, we are warriors or donna baby labia. Kanahuma, lily 12, the agenda. Quali, Chinicadama, Makana Babuzu, Bogo. Quali, Kana machine, do it, kind comes here. Kill them a kind of Yahu, kill them a kind. Not a Kanayama. Tanyam Uriam no money, no? I got that done at dinner when Yimazime, because the Madina Uria was Yimazime. He be my channel, that dear he be. I don't hear dying, the Aya would Rebi Goran, the Aya Goramono, to a such a Gorao. I know Yogi Doga, Napa Ane Lesura, Chibu, Lore, Guamobu, Napa Ane, Napa Agones was here, Gora sound. Say I got a sound, say I'm Jonan Dodi. But you never long lay. You know, you're not mine, you're not money below me. Coco don't them. Coco Sinjima. They are a shinabia, but Duguma Amogone, Coco Aqua. Pia Leve, the Ayan Coco Aguara, Shenago and Coco Aguara, Shimona Coco Aguara, through the agenda Gilabo. A better than Jingerani. Shimona Sistema, 909, the agenda, we are long really. Ah. Madiam Yalom Pio, Yamianum Pio, Medua. Yamadia, I don't Todavano, Yahoo, Todavana Gimsabo, Kilidaro, Shirabo, Dilla Kings and that Yanda Goda, Kilida, Piano Miara, Kilida McKins and Dede, Udus and Chanzaji, Kilida Kababa, Kinade, Ria Rigodo, Kilida, Ko, Mamma Loleme, no? Kilida Bishi the Bogo, Dodok Isam. We must allow me to do my some more Jandumia, wine in the Yama, who gives out in the Buddha. Do they? Did I make Lova Dota Mo Hasashi, the Gilda, one in the Yama, that did have in the Buddha? Do they know? I got their chicken to Rosamian in it. Maybe the one, Shindas in Kalama. Sometimes we better than the Yamago, change your Kwame Ato Java. Hello. Sometimes we better than the Yamago, change your Kwame Ato the Kamaleve. Couldn't think to that Diago,
ကြည်ကြံကြိုးကိုအထောက်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားခြင်းနဲ့သိမြင်နိုင်ကြပါစေသစ္စာလေးပါးမြတ်တရားကိုပိုင်းခြားခြင်းနဲ့သိမြင်ကဘုရားစာရှိတဲ့အရိယသူတော်ကောင်းမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဘုဒ္ဓသာသနာစီရံတိဋ္ဌတုဘုဒ္ဓသာသနာစီရံတိဋ္ဌတုဗုဒ္ဓသာသနာစီရံတိဋ္ဌတုသာဓုသာဓုသာဓုဒီနေ့တို့ဒီနေ့များကိုကျမ်းစိတ်ချမ်းသာကြပါစေ